piyadakinya jizuro go chimo mare lo piyadakinya jizuro jo tapan bo no pyan le yau shi lan pi lo ma dhamma me su mya ne pyan le song twe khwin ya shi de twe thu be jizu tin ne so lo piyadakinya po song chin tet tet phit de so lo pramao song pyo pya chin ma de chano di byo tapan pyan yau bu so da ma myo u ba chang le so lo chano nwe dong a tan nwe long khi twa ra de a kha ma chang go a thin do wa sa ga a ne ne mya chin la de so lo ကျွန်တော်က လည်း မလျှော့ဘူး နောက် ຫນွေကြိုင်လဲ ထသွားအောင် လို့ ပြောသေးတယ် เนาะ ဆိုတော့ ကျွန်တော်က ກະດິ ပေးထားတာက မိုးရင်းပဲ ကြတော့ ကျွန်တော် ຫນີပေးမယ် လို့ เนาะ ဆိုတော့ ចောင်းမှာ အခု ကျွန်တော် လာတဲ့ခါမှာ တပတ် ပြည့်တယ် 3 ရက်ဟို 3 ရက် အစား ထိုးရတယ် အသင်းတော်လဲ ကြီးစုတော် ကြောင်းပဲ ကျွန်တော် နည်းနည်း against လုပ်တဲ့ အသင်းလူကြီး တယောက်ပါလေ သူ ပြဿနာတစ်ခု ကြောင်း အခု ဒီ ကျွန်တော် လာကနီး မှာ တနင်္ဂနွေ ညနေ မှာ ကျွန်တော် တနင်္ဂနွေ ထွက်တော့ ကြီးစုတော် ကျွန်တော် လုံးဝ ကျွန်တော် လဲ suit down တယ် သူ့ကိုလဲ ဟိုဘယ်လိုခေါ်မလဲလွတ်တယ်ဒါပေမဲ့သူ့ရဲ့စကားလေးကအထဲထဲမှာလေးရှိတဲ့အခါလေသူ့စီကနေပြီးတော့မှအဲအဲ့လိုမျိုးနှူးဦးသားချင်းတွဲပြီးတော့မှအဲခွင့်လွတ်ချင်းပေါ့အဲ့ဒါကိုလွတ်ချင်တဲ့အခါမှာကြီးစုတော်ပဲထွက်လာခံနေလေးမှာရရှိသွားတယ်ဘုရားသခင်နာမတော်ဘုံကြီးပါစေဆိုတော့အမှုတော်ဆောင်တယ်ဒါပေမဲ့ထိုးနေတဲ့စကားလုံးလေးတွေကလေလာတဲ့အခါမှာနည်းနည်းလေးရှိတယ်ကိုကတော့ခွင့်လွတ်တယ
tuve chizu di marelo. Soro, pelo vepsi chono ro promauzo, su don chine masaki ma, tendem, pide tu jo chono ro di, a me ipsi line chono ro, di, lo do ya, no? Soro, a me ipsi lo piore kama, wo chom siane, da pe pongzo mi mo hopa, no? Crito nai ni a ku chin, a vino? Ni a ku chin, a ri pongzo mi one, no go bado swin with ame. ဆိုတော့ကျွန်တော်ကခင်ရတို့ထဲအများကြီးတတဲ့တော်တဲ့သိတဲ့အတွက်ကြောင့်မေးတာတော့မဟုတ်ဘူးเนาะမေးတာတော့မဟုတ်ဘူးကျွန်တော်တို့အခုလေ့လာမယ့်ဘုရားသခင်ရဲ့နှုတ်ကပတော်ကိုကျွန်တော်တို့တရားနဲ့တရားအသက်တာထဲမှာဘယ်လိုခံယူတည်ဆောက်ပြီးတော့မှတကယ်ခရိယံအသက်တာအောင်မြင်သောအသက်တာခံစားမလဲဆိုတော့ရည်ရွယ်ချက်နဲ့ကျွန်တော်တို့ဒီဆွေးနွေးဖို့ပဲဖြစ်ပါတယ်လို့ဆိုတော့မိဂုံးကတော့ယူယူတသားလေးပါ
바로 자라래 자비 자래 노고파토리 아테타 테마 레트위 아공 피드라 피부나 나 안올래 카네노 아공 마 피부 에라스윈 메곤라르메 바자올레 피르 자비 바자올레 로 티네 고 자래 노고파토 가운데 띠데 พญาสกา ဟုတ်တယ်မန်တယ်ဘာဖြစ်လို့အသက်တာထဲမှာလက်တွေးမဖြစ်တာလဲဘာကြောင့်လဲဘုရားကိုနားမထောင်လို့အဲ့ဒါကတချို့ကသိလက်မခံဘူးတဲ့ဒီမှာကြည့်တာတချို့မျက်နှာတွေကသိလက်မခံဘူးတဲ့ကဲပြောပါဦးသိလက်မခံတဲ့သူတွေဇာတိသဘောတွေညာနေလို့တဲ့ဟုတ်ပြီ ကဲဝိညာဉ်တော်နဲ့များတဲ့သူပြောပါအောင်100%မရှိလို့ဟုတ်ထားတယ်လေကျွန်တော်တို့ဆရာကနေစီမှာပြင်မှာကြံ့ငွေ9000ဆိုရင်ဒါရပြီလေနော်ကဲဖြစ်ပါကျွန်တော်တို့ဘာတွေဘယ်လိုထင်တယ်လဲကျွန်တော်တို့အသက်တာထဲမှာတလောက်ကောင်းတဲ့နှုတ်ကပတ်တော်ဘုရားစကားဖြစ်ချင်တယ်ဘာကြောင့်မဖြစ်တာလဲ အပြစ်သားတယ်မလိုက်ရှောင်းနိုင်လို့ယုံကြည်ခြင်းမရှိလို့ဟုတ်ပြီနော်ကဲဟုတ်ပြီကျွန်တော်ဒီလောက်တော့အဖြေကိုပိတ်ထားလိုက်တော့မယ်နှုတ်ကပတ်တော်ကိုကျွန်တော်နည်းနည်းကြည့်အောင်ဟုတ်ပြီနော်ဆိုတော့ကျွန်တော်ဒီလို request တစ်ခုလုပ်ချင်တယ်ဟိုမဆုပါတဲ့သူမှတ်ထားပါကျွန်တော်ကျမ်းပိုက်တွေကိုတော့ကျွန်တော်ခရီးတော်ကိုမလန်ခွင့်မပေးဘူး ဘာကြောင့်လဲဆိုတော့ကျန်းစာကြီးလိုက်နားထောင်လိုက်ဆိုရင်တိတ်အစီမပြေဘူးเนาะဆိုတော့ကျွန်တော်ကြက်ထားတဲ့ဟာလေးတွေကိုကျွန်တော်ပြင်ခင်ဗျားတို့ကိုယ်တိုင်လိုက်ရွတ်စီချင်တယ်ဟုတ်ပြီနော်လိုက်ရွတ်စီချင်တယ်ဝန်ခံစီချင်တယ်ဖခင်ရဲ့နှုတ်ကပတ်တော်เนาะတချို့ကတော့ဒီလိုကျွန်တော်အဲ့လိုလုပ်တဲ့အခါမှာတချို့ကဘယ်လိုပြောလဲဆိုတော့ဆရာကွေကတော့ငါတို့ကွာစင်စူးသင်တယ်လို့ဟုတ်ပြီလားအ
고피즈가고 고군카나
အောက်ကြစီအကြောင်းရှိလားရှိဘူးเนาะဆရာကွဲစကားဆိုရင်အောက်ကြမှာပဲเนาะဘုရားစကားဖြစ်တဲ့တကြောင်ကိုယ့်အဖေစကားဖြစ်တဲ့တကြောင်အောက်ကြစီအကြောင်းလုံးဝမရှိဘူးဟုတ်ပြီเนาะဆရာပထမဦးဆုံးဘာကြောင့်နှုတ်ကပတ်တော်ကိုကြားရတဲ့အသက်တာထဲမှာအကျိုးမဖြစ်ရတာလဲဆိုတော့ဟေရှာယအခန်းကြီး 50အခန်းကြီး50ကအခန်းငယ်3လိုက်ဆိုရအောင်နူးညွတ်သောနားနဲ့ငှတ်ထန်တို့လာကြလော့နားထောင်ကြလော့တို့ပြုလျင်တင်တို့ဤဝိညာဉ်သည်အသက်ရှင်ရလိမ့်မည်ဘုရားသခင်ပြောတယ်ဘာနားနဲ့လာရမလဲနူးညွတ်သောနားဆိုတာဘာနားလဲ ပေါင်းတင်ထားတဲ့နားလားဘာနားလဲနားမကောက်နဲ့ဟုတ်ပြီနော်နူးညွတ်သောနားနဲ့ငှတ်ထန်ကိုလာပြီပါလဲအဲ့ဒီနားနဲ့ထောင်ဆိုတော့နူးညွတ်သောနားမဟုတ်ဘဲနဲ့ပေါ့နော်နားထောင်တယ်ဆိုရင် အဲ့ဒါမှာပြောထားတယ်နော်နူးညွတ်သောနားနဲ့လာမယ်နားထောင်မယ်ဆိုရင်ဘာဖြစ်မလဲဝိညာဉ်အသက်ရှင်မယ်ဆိုရင်နူးညွတ်သောနားမဟုတ်ဘဲနဲ့နားထောင်ခဲ့လို့ရှိရင်ဝိညာဉ်အသက်ဟုတ်ပြီနော်ရိုးရိုးလေးပဲကျွန်တော်တို့သဘောပေါက်နော်အဲ့ဒီအထိဆိုရင်ကျွန်တော်တို့ပြဿနာရှာဖို့ကကျွန်တော်တို့အဲ့ဒီပြဿနာကိုသိဖို့ကနူးညွတ်သောနားဆိုတာဘာနားလဲဟုတ်ပြီနော်အဲ့ဒီတစ်ချက်ကိုကျွန်တော်တို့နားလ
가 누녀도나 예 선지매 반나래 마조래 나오나 다 유주리 반 누누친 선지매 마조라 보 서로 누녀도나 특히 비야 특히 코페이다가 별로래 서로 민도 아지고 라래 아카마 민도가 만만나 세네 허비나 ငါတိတယ်ငါတတ်တယ်ငါတော်တယ်ဒီကျမ်းမရတော့ကောဒီဆရာတော်သူဒီကျမ်းမဖရဲဘာကြောင့်ဟောလဲဆိုတော့ငါတိပြီးသားဟမ်ဒါမျိုးလာတာဒီဆရာတော်ကဘယ်တော့ဟောပြောကောင်းမလဲသူဘာဘွဲရထားလဲဟုတ်ပြီလားဥမာကျွန်တော်က MD ဘွဲရထားတယ်ဆိုပါစို့သူကဘီတီအက်ရှိလောက်ပဲဆိုရင်သူသုံးတဲ့တီယိုလော်ဂျီသုံးနှုန်းတွေကအဲဒါမျိုးတွေဆက်လာတာဟုတ်ပြီနော်ဆိုတော့ အဲ့လိုမျိုးဖျားရဲ့နှုတ်ကပတ်တော်ကိုခင်ဗျားအစိတ်သားအုံနောက်လေးနဲ့ဝေဖန်ဖို့လာတဲ့အခါမှာအဆင်ပြေလားဟုတ်အစိတ်သားဟုတ်လားဥနောက်ကလေစိတ်သားလားနဲ့ကြက်ခွဲသားလားကျွန်တော်လည်းရမ်းပြောလိုက်တာဟုတ်မလားတော့မသိဘူးနော်90သားထားလိုက်တော့ကဘယ်လောက်ပဲရှိရှိနော်ဆိုတော့အကန့်အသတ်ရှိတဲ့ကျွန်တော်တို့ရဲ့အသိဉာဏ်လေးနဲ့ကျွန်တော်တို့ကဘုရားရဲ့နှုတ်ကပတ်တော်ကိုဟုတ်ပြီလား အဲ့လိုမျိုးဒီဟာလေးနဲ့ဝေဖန်လိုက်တဲ့အခါမှာဝင်စရာရှိတဲ့နှုတ်ကပတ်တော်ကျွန်တော်တို့အထဲထဲမှာအလုလုစရာရှိတဲ့နှုတ်ကပတ်တော်ကျွန်တော်တို့အထဲထဲမှာလုလို့ရလားလုံးဝမရတော့ဆိုတော့အတိတ်ဘယ်ကဖယားရဲ့နှုတ်ကပတ်တော်ကိုခင်ဗျားနားထောင်ပြီးဆိုရင်ဖယားသခင်ပြောချင်တဲ့အရာကိုခင်ဗျားကသိဖို့တကယ်အသက်တာပြင်ဆင်ဖို့အရေးကြီးတယ်ခင်ဗျားရဲ့အသိတွေခင်ဗျားရဲ့အတတ်တွေခင်ဗျားရဲ
ရှင်ထင်ရှားစဉ်တော့ပြောတဲ့ကျမ်းပိုက်တစ်ပတ်ရှိပါတယ်ရှင်မသက်ခရစ်ယာန်ခန်းကြီး17အခန်းငယ်3ဖြစ်ပါတယ်နော်ရှင်မသက်ခရစ်ယာန်ခန်းကြီး17အခန်းငယ်3အဲကျေးဇူးပြုပြီးတော့မှလိုက်ဆွေးရအောင်နော်ငါအမှန်အကန်ဆိုဒီကသင်တို့သည်ပြောင်းလဲ၍သူငယ်ကဲ့သို့မဖြစ်လျင် ကောင်းကင်နိုင်ငံတော်သို့မရောက်ရကြဘယ်သူစကားလဲသခင်ရွှေ့စကားဘယ်လိုပြောသလဲအမှန်အကန်ဆိုတယ်ဆိုရင်နည်းနည်းပပရှော့လို့ရလားမရဘူးဟုတ်ပြီနော်ထပ်ဖြည့်လို့လဲမရဘူးငါအမှန်ပဲပြောတယ်လေရှင်းရှင်းပြောတယ်ရှင်းရှင်းပြောမယ်ကွာအဲ့လိုမျိုးပေါ့နော်မင်းတို့ဟာတဲ့တင်တို့ဒီပြောင်းလဲပြီးတော့မှဘာလို့ဖြစ်လဲပြောင်းလဲ ပြီးတော့မှဘယ်လိုမဖြစ်ရင်လဲသူငယ်ကဲ့သို့မဖြစ်ဘူးဆိုရင်ဘာဖြစ်မလဲကောင်းကင်နိုင်ငံကိုဘာလို့ပြောတာလဲ
ကျွန်တော်တို့ကသူငယ်ကဲ့သို့ဟုတ်ပြီလားတရားကြောင်ဆော့ဟုတ်ပြီလားတရားကြောင်ဟုတ်ပြီလားခေါင်းခေါငိုကြည့်ပြီးတော့အဲ့လိုလားဗာလဲပြောင်းလဲရွေ့ဘာလို့ရမလဲနံပါတ်1သူငယ်ကဲ့သို့မဖြစ်လျင်ဆိုတာကျွန်တော်နည်းနည်းဆင်းရဲ့ချင်တယ်လူငယ်နဲ့လူကြီးဘာကွာလဲကွာလားဘာကွာလဲတိတ်မန်တာဘောနော် အဲ့ဒါမှာတဲ့လူကြီးတွေနဲ့လူငယ်တွေကဘာကွာလဲဆိုတော့အတွေးခေါ်ကွာတယ်เนาะလူကြီးတွေကနည်းနည်းလိန်တာပြုတ်တာအတွေးအကြုံတွေကများလာတဲ့အခါမှာပြောတိုင်းကိုသိမယုံချင်တော့ဘူးဟုတ်လားမဟုတ်လားခလေးတွေကြတော့ပြောတိုင်းယုံတယ်ဟုတ်ပြီနော်ဆိုတော့ဖယားသခင်ရဲ့နှုတ်ကပတ်တော်ကိုငါတို့ကသူငယ်ကဲ့သို့ခံယူရမယ်ဆိုတော့ ငါတို့ကအသက်30ကျော်ပြီ40ကျော်ပြီ50ကျော်ပြီဟုတ်ပြီလားအသင်းအုပ်ဆရာကြီးတွေဖြစ်ပြီသူငယ်တော့မဖြစ်နိုင်ဘူးကျွန်တော်အဲ့လိုမျိုးထင်တယ်ကျွန်တော်တို့မှတစ်ခုပြေးမယ်ဥမာကျွန်တော်အခုအသက်30ခွန်ရှိပြီဟုတ်ပြီနော်30ခွန်ရှိပြီဥမာကျွန်တော်ဘယ်သူ့ဥမာပေးမလဲဆိုတော့ဥမာဒီအဲဒီဒီဒီသမီးလေးနော်သမီးလေးသမီးလေးအသက်ဘယ်လောက်ရှိမလဲဒီပြတ်တရား သမီးလေးအသက်ဘယ်လောက်ရှိပြီလဲကိုနှစ်ရှင်းနှစ်39နှစ်နဲ့ရှင်းနှစ်39နှစ်ရဲ့ရှေ့မှာဒီရှင်းနှစ်ကဘယ်လိုမြင်မလဲချာတိတ်လေးပေါ့ကလေးလေးနော်39နှစ်ရှင်းနှစ်နှစ်ပေါင်းဘယ်လောက်กว่าလဲဟာပြီနော်20ကျော်ကျော်ပဲกว่าတယ်ဆိုတော့ချာတိတ်လေးချာတိတ်မလေးကလေးလေးဟာပြီနော်ဒီလိုပဲမြင်တယ်ဘာလို့ဆိုအသက် 20 ကျော်กว่าတော့ နှုတ်ကပတ်တော်နဲ့ပတ်သက်လာရင်ကျွန်တော်တို့ကိုသူငယ်ကဲ့သို့ခံယူဖို့လို့ပြောတဲ့အခါမှာဖခင်ရဲ့အသက်ကဘယ်လောက်ရှိပြီလဲဖခင်အသက်လေးဘယ်လောက်ရှိပြီလဲကုမသိဘူးเนาะအနည်းဆုံး1000 1000လဲမကောက်เนาะ2000လဲ3000လဲမကောက်ဘူးသူရဲ့စကားဟုတ်ပြီနော်သူရဲ့စကားကလည်းနှစ်ပေါင်းဘယ်လောက်ရှိပြီလဲသူပြောခဲ့တဲ့စကားယေရှုပြောခဲ့တဲ့စကားနှစ်ပေါင်းဘယ်လောက်ရှိပြီလဲ2000 ကျော်ကဲခုဒီထဲမှာအသက်အကြီးဆုံးဘယ်လောက်ပါလဲ90 90ပါလို့လည်းညွှန်ထားပါအောင်90မရှိသေးဘူးတော်ယူကလုံးဝမရှိသေးပြဲတော့ဘောနော်80 90ဆိုရင်တော့ကျွန်တော်လည်းထောက်ခံရှင်တယ်ဆိုတော့90တော့တင်းအောင်မရှိဘူးဆိုတော့အော်90နှစ် 90နှစ်တိောက်ပဲရှိတယ်ကဲလက်ခုတိကျစွပေးပါအောင်ဟုတ်ပြီနော်90နှစ်90နှစ်နဲ့2000ကျော်နဲ့ရှင်လိုက်ရင်ဘာဖြစ်မလဲလူကြီးလားလူငယ်လားသင်ချာတိတ်လေးပဲအခုနော်20ကျော်กว่าတော့မှချာတိတ်လို့တတ်မှာတော့မြင်တော့ဆိုတော့90ကျော်ဆိုတော့ဒီ90ကျော်လေးကချာတိတ်လေးပဲဟုတ်လားနော်ဆိုတော့ ဖယားရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူတဲ့အခါမှာဖယားနှုတ်ကပတ်တော်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကအဲ့ဒီသဘောထားမျိုးနဲ့ခံယူမှပြောင်းလဲရွေသူငယ်ကဲ့သို့မဖြစ်ရင်ဘယ်ကမဝင်ရဘူးလဲကောင်းကင်ကိုမဝင်ရအောင်ဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ရဲ့အသက်တာထဲမှာနှုတ်ကပတ်တော်ကိုခံယူတဲ့အခါမှာကျွန်တော်တို့ရဲ့အသက်တာအဲ့ဒါကိုပြင်ဆင်ဖို့အရေးကြီးတယ်ခံယူတယ်ကြား
나나 아따 아 에라리가 리 아띠리가 리 에라리가 칸니리 에카마 벨로마 아테라 타마 노코바 도가 룰라스완 알루 룰루 마야오 나송 쩨마 쩨마 디바이 쩨야오 노 똑댄 쩨 29 앙게 23 라이스요 미미 마나디 미미고 မြောက်တင်မလားနှိတ်ချမယ်လို့ထင်သလားဟုတ်ပြီနော်ကိုမာနာကိုမြောက်တင်မလားကိုကိုနှိတ်ချမလားကျန်တာထဲမှာတော့မိမိမာနာဟာမိမိကိုနှိတ်ချမယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ရဲ့အသက်တာထဲမှာမာနာငါဇာတိသဘောစတဲ့ဒီအရာတွေကကျွန်တော်တို့ရဲ့အသက်တာကို
Longwa swe chame, yari be. That's why dinya ne chono ro ne sin chin ya. Nga kriya ne theta nga di dame cha cha ne, sami kwe cha cha ne ma di dame tani bi tani dabai dabai tani bi tani tuwa ma la. Tamo dinya sa bi do ma. Nga ti da lao, ta da lao, a theta te ma nukupa to. Nga ti ya nukupa to a theta te ma tin sha bi do ma bono tin sha mu, psi si chin da la. Habi na? Chono ro sumpya bu lu de. So, elu sumpya de eka ma, nukupa ro khen yu de eka ma, belu khen yu ya ma le. Nunyun do na, abe no, belu kan yu gamle, dunge kedo mimi gugu nei chapo lure. Dan na lunga pien sin chin so ara pio le. So na lunga ma pien bene nukuparo kan yu budu ma muwinai do. Do po no, ke hobi, jesu tine, jono ro di si zin tuen su dong chine san pio yao. Piyata kin ye, Nukupato dinyani khen yubho chwanlo de dhamami swimya. Piyad khen chano gu, chano ye atheta dhkhu lo odwe, atheshen lai shaupo odwe, ajiji re aya dhkhu khu, po piya bu odwe, po piya bilo ma, le dwi atheta dhema, bong tin sha bu odwe, le shao nai bu odwe, nyo lin che shi re duri, Aku ganggu ni liat bini, pihak kini tanggungu semua tangkem. Elu pihak kini papa muka kan juga mana, liat dua buah mana, kan zah cina tu de, atau dah terma tensha cina tu de, jisub juga mana, liat na pes lo, pihak kini tanggu, miao pu dua, sana si mana, sana masih pihak sana masih apa, kian sana si le suy. พี่อาทิตย์เองเอาตะคุกคุกพอบยาชินเนี่ยพอบยาหมู่ตีบิดออกมาตะเกียงเล็ดด้วยพวกมาขันยาชินเนี่ยส่วนนี้เล่นเพศลงชีเรียนเนี่ยมาไม่เอาท่าบ้างพี่อาทิตย์เองอากูเล่นยาวเลยตอนที่มีเรื่องกูรู้ตีเดกูรู้นกบ้าตัวกูรู้พูนพี่อารมณ์บ้างแต่ฉันต้องวิ่งออกพี่อายุสิ่งใดเนี่ยนั่งลงท้องกูรู้ตัวที่บ้างแต่เกิดเป็นนกบ้าตัวหาขัดติงโดมันมันน่ะ ขัดติงโดสิ่งกูพันตัวชกท้าบิดออกมาคริสโตเอตยานสกาวน่าท้าวน่าท้าวสิ่งเดียวที่เวจิจุติมาเลยพี่อาทิตย์นกบ้าตัวกันอยู่ในชิ้นสีทุกชิ้นคุยในเดียพยายามเชื่อปานเลยแต่ยังยังยังสแตนด์ลงท้าวกูรู้พี่อาทิตย์ที่บิดออกมาดีเนี่ยเนี่ยฮะแต่เส้นลงครีนแต่ดัดเทมาไล่ชาวเมียยาเขียนอยู่เมียยาที่ชี้เมียยามีกูแต่เก็บไว้พูนพี่อาทิตย์บิดออกมา ดีอย่างสิ่งเดียวเฉยเลยมาวันนี้เสียเนี่ยบุญเราถึงเช้าจะได้พิสูจน์มาไม่จังแต่คิดชุกคุยน่ะมันได้ชิมันสุดองเสกันนะบ่เรียนมีดารุษิมพับยาตะคิงก็มีอะไรพิจารณาคิงเล็กๆที่ชิมอย่างดีนี่เนี่ยจันโอ้เสียมาปะปุจันโอ้ฟูลันเซตฮะนะสระดีเกิดชิ้นสิ่งชามูเนี่ยปัตเตอร์เจ้าอย่างกูเวียนมีดูเลย ส่วนอันนี้เปลี่ยนได้ขมาแต่ชูการ์โรงารัวโรยาทาบีพีเจนั่นลุทีเม่แต่เมื่อเช้าเราคุณอาพี่บีเนาะแค่เกิดชิ้นยาทาบีบีส่วนเกิดชิ้นจังเปลี่ยนได้ขมาวันเดียบละวันตามละอะไรอย่างเงี้ยจีเดียวพี่เนาะส่วนเด็กๆเกิดขมาเด็กๆเราหนึ่งลงทำมาเปลี่ยนทาบีส่วนฮะตัวพี่เนี่ยตัวเองงารัวดินยาเนี่ยเราพูดละจ้าพี่เดียวจังท่าจ้าเราไปสรอชิ้นยาตัวเราปกวาเลยไหมเนาะแต่เมื่อขมาพยายามที่จะอัลลูโร ไอ้ที่เกิดขึ้นในปัตตานีมาที่เกิดจากที่บิดออกมาขณะที่เกิดจากทวิสุยตัวมีอาวุธเป็นวิญญาณในเมลเลยสุดเลยแต่แกขมีอาพิพิญสีสีเมนนั่นเองแค่อยู่บนลิ้นจีเลยแต่ว่าขมีอาเทระมามันเชื่อเรื่องนี้บุษย์เองเนาะเขาบอกเนาะที่ที่จะเชื่อเรื่องนี้พิเศษเช่นเนี่ยบางเจ้าเลยแต่ละกางเงินเงาจะเป็นพิจารณาขึ้นกันไม่บาปวยยาเลยไม่นิชินเขมีวิลาดามันไม่บุเอาไว้เนาะ ไม่งาปีเดียวช่วยยาเดล่ะทาวรัตเตยาเดล่ะแต่ไม่มีไหมแต่ไม่เช็คเงินลงไหมจนเราดีกว่าหลานเอ๋ยเข้ามาเลยจนเราไม่ได้มีพี่อะไรเนี่ยพาสปูอยู่ตัวอะไรพาสปูมาป่าวุ้ยส่วนนี้เลยเจ้าหน้าเป็นรับป่าวอาเซียนมาเปียบุยอมมาไม่หกเลยเนาะมาเปียบุยดีนายเงินหัวหน้าเงินทั่วไปดีนายเงินเงินบุษราดีพาสปูอายุจีเลยสระจนเราเอ็งมาหลานเอ๋ยเข้ามากัดจีเลยจากนาฬิโรอยู่ท่าไรเลย แต่แม่เอ็งทำเจ้าหน้าไม่ใช่บุจากนาฬิกาจีดีมาป่าแม่จนเราเปลี่ยนเจ้าหน้าไม่ใช่บุเนาะสระแค่ครีนแต่ละที่มาแค่ปีหรือแค่ได้ยาดีเยี่ยมจีบุ
Habi na kame se kamu re te chen so mu re ti kamu re o alo a yeme chi yeme chi na le kame na te ke kreto wo te ke yadala te ke taura te te ke yadala kreto wo nye te ke yadala ti yam wo chono ti nyane ti cha si chi yao sorry kong sing aro ten a twe phaya te ke i a lu ro ကျွန်တော်တို့အခြေပြုကျမ်းကတော့တတိအခန်းကြီး2အခန်းငယ်4ပဲဖြစ်ပါတယ်အားလုံးရတယ်မလားရတော့ပါတယ်เนาะအထူးကဆွေးအောင်လူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမန်တရားကိုသိစေခြင်းကဘုရားသခင်အလိုတော်ရှိတယ်လူအပေါင်းတို့မှာဘာတူပါလဲအဓိကကျွန်ုပ်ပါတယ်ဒီညနေ့ကျွန်တော်တို့ကျွန်ုပ်အကြောင်းပဲစဉ်းစားရအောင်ဟုတ်ပြီနော် လူများအကြောင်းသိမစဲစဉ်းစားနေကိုယ့်အကြောင်းပဲစဉ်းစားရအောင်လူအပေါင်းထဲမှာကျွန်တော်ပါတယ်ဟုတ်ပြီနော်ကျွန်တော်ဒီကယ်တင်ခြင်းတို့ဘယ်ကိုရောက်ခံလဲကယ်တင်ခြင်းကိုရောက်ပြီးတော့မှဘယ်ကိုရောက်မလဲတမန်တရားကိုသိဖို့ဘယ်သူအလိုရှိလဲဖခင်အလိုရှိတယ်ကျွန်တော်ရဲ့အသက်တာကယ်တင်ခြင်းရောက်ပြီးတော့မှတမန်တရားသိဖို့ဖခင်အလိုရှိတယ်ဟုတ်ပြီနော်ဆိုတော့ဒီနေ့ညနေတော့ ဒီကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့မှအရှုရင်းတော်ဆယ်လီဗီရှင်ပေါ့နော်ကယ်တင်ခြင်းစိတ်ချမှုနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီတိုင်းသွားမယ်မနေ့ဖန်ကြရင်တော့ကျွန်တော်တို့ဒီတမန်တရားနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သွားဖို့ဖြစ်ပါတယ်เนาะဘာဖြစ်လဲဆိုတော့ဒါနည်းနည်းဟိုကယ်တင်ခြင်းမသွားခင်နည်းနည်းလေးကြူပြီးတော့မှပြောထားတာပေါ့เนาะကျမ်းစာထဲမှာသန့်ရှင်းခြင်းမရှိရင်ဘ
ဒီပထမပိုင်းကိုကျွန်တော်တို့အရင်ကျွန်တော်တို့အသက်တာထမသိချောင်းရင်စဉ်းစဉ်းရအောင်နော် ဆိုတော့ကျွန်တော်တို့ကြည်လိုက်တဲ့အခါမှာဖရာသခင်ကကျွန်တို့ကိုကယ်တင်ခြင်းသို့ရောက်၍တမန်တရားကိုတည်ဖို့ဆိုတော့ဒီဖရာအကြောင်းကိုကျွန်တော်တို့ပထမဆုံးနည်းနည်းလေ့လာရအောင်ဆိုတော့အဲ့ဒီဖရာသခင်ကဗျာဒိတ်ကျမ်းအခန်းကြီး 4 အခန်း 6ကဲလဲဆိုရင်ထာဝရဖရာသည်သန့်ရှင်းတော်မူ၏ တန့်ရှင်းတော်မူ၏ကျွန်တော်တို့ကိုကောင်းခင်ကိုရောက်ဖို့အလိုရှိတဲ့ထာဝရဘုရားသခင်ကဘယ်လိုဘုရားမျိုးလဲတန့်ရှင်းတယ်ဘုရားဖြစ်တယ်တန့်ရှင်ခြင်းကိုသုံးချိန်တည်တည်ပြောထားတယ်တကယ်အရေးကြီးတယ်လုံးဝလျှော့လို့မရဘူးသူရဲ့တန့်ရှင်ခြင်းကထတိုးတာဆိုတာလည်းမရှိဘူး လုံးဝရော့ဝါနဲ့ဆိုတာလဲမရှိဘူးတကယ်သန့်ရှင်းတဲ့ဘုရားဖြစ်တယ်နောက်တစ်ချက်ကတရားဟောရာအခန်းကြီး 第二年二月，第三上到平阳，阿比金六月，后门票马到平阳，皮多木易。所以，阿妈，阿比平阳的看哈嘞，第二年二月，四月呐，半年二月四月呐嘞，就那罗古努古巴罗贝他嘞。 ခင်ဗျားနဲ့ကျွန်တော်ရဲ့အသက်တာကိုစီရင်တာဒီနှုတ်ကပတ်တော်အဖို့မှာပဲအခြေခံပြီးတော့မှစီရင်သွားမှာဖြစ်တယ်။သူချတတ်ထားတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့မသိဘူးမသိလို့မားတယ်ဆိုရင်လည်းလွတ်မဲ့ထင်သလားမလွတ်ဘူး။ဟုတ်ပြီနော်။ဆိုတော့သိပြီးတော့မှလည်းမားတယ်ဆိုရင်လည်းမလွတ်ဘူး။နော်။ကျွန်တော်တို့ရဲ့အသက်တာထမှာသူရဲ့နှုတ်ကပတ်တော်တရားအတိုင်းပဲသူကကျွန်တော်တို့ကိုစီရင်မဲ့တဲ့
마사오나
sound or low woman mail. Low woman mail. Pierre Lemma Pierre. How we know? Sara, who much or richie? Abraham go, me thaya make a deep beer. How we know? Do we my son? Don't know the chim machine. Do good di yara ne, thaya, easy yara, block jarry. Nippon block jarry? A sail of jarry. No? Nippon sail of jarry. Sara, Adama. อ้าวหลอกจ๋าได้ไอ้ขาจ้ะรอซาร่าก็ไม่ผิดไหนอยู่ในตัวแกงาจุ่มมาตั้วไล่งาจุ่มมาสีตั้วไล่หากระซีเฮาพี่เนาะだแม้กระดิ่ดอกก็ตะนี้ปี้สุล่ะไม่ปี้สุล่ะกระทาพี่สุนอลงว่าลุบไปเว้ยน้อเอ๋อบอกเด้ไม่เต็มบ่ซอกงากระบาเมจี้กูยีเน่ลั่วมูเม้นี่ปองบลอกจ๋าแลเตียวล้อจีนเนี่ยเตียเน่เสียหลอกจ๋าเลยบอกเด้เฮาพี่เนาะเตียเน่เสียหลอกจ๋าแล เมื่อกว่าตะค้ามากระบามาแล้วตะค้าเย็นมาแล้วหูเฮาพี่เนาะตะไม้มาแล้วไม่ชื่อกูกว่าไอ้ยูล่ะอะกูนี่บ้องตะหยาลองชื่อพี่ไม่เปล่าตะค้ามาผิดกูเฮาพี่เนาะだแม้ผิดล่ะไม่ผิดกูล่ะผิดเด้ผิดได้เฉยมาหลูดิก็ซาตอกเปาะป้าแท้มยาไปแล้วมาน้อเอ๋อกูน้าถองล่ะตะกบาลงมาเป็นเนี่ยเอาไว้หลุดแหละชื่อเอาไว้หลุดเด้เฮาพี่เนาะชื่อเอาไว้หลุดเด้สร้อพญาทะคินอ่ะตูกระดิถ่าไปสิเทศน์ส่งลงมาส่งกูล่ะ အခုကျွန်တော်တို့ကိုပြန်လာခေါ်မယ်လို့ပြောထားလားပြောသွားလားမပြောသွားဘူးလားပြောသွားတယ်နော်ဟုတ်ပြီနော်နောက်ဆုံးလာခေါ်မယ်ဆိုတော့မျိုးငါလာတဲ့အခါမှာတဲ့သခိုးကဲ့သို့လာမယ်တဲ့အမတ်တမဲလာမယ်တဲ့အမတ်တမဲလို့သခိုးကဲ့သို့အမတ်တမဲလို့အမတ်တမဲလို့ပြောတဲ့အခါမှာဘယ်လိုအချိန်ဖြစ်မလဲကျွန်တော်တို့ကျွန်တော်တို့အတွက်တတိမထားတဲ့အချိန်ဟုတ်ပြီနော်ဒီနေ့တော်တော်များအသိန်းတော်မှာကျွန်တော်ညရောလဲပ
ဒီအသင်းတော့မှာကျွန်တော်ဘယ်လောက်ကြားပြီလဲအခုရှစ်လပိုင်းရောက်ပြီတစ်လပိုင်းနဲ့ရှစ်လပိုင်းအထိခရစ်တော်ပြန်ကြွလာမယ်ပေါ့နော်အသက်တောင်ကိုပြင်ဆင်မှာဒုတိယကြွလာခြင်းစီဆောင်ခြင်းဘယ်နှခေါက်လောက်ကြားပြီလဲအခုနောက်ပိုင်းလေ 96တုံးကြတော့ဝေးသွားပြီအဲ့ဒါကဘာအချိန်လဲသတိမရှိတဲ့အချိန်အမတ်တမဲ့ဟုတ်ပြီနော်အခုအချိန်မှာအသင်းတော်တန်းယုံကြည်သူတိုင်းလာမယ်ဆိုတာကကြာပြီလေးကွာဆိုပြီးတော့မှလေကျွန်တော်ကမေ့နေတဲ့သတိမပြုတ်နေတဲ့အချိန်အမတ်တမဲ့ကြွလာတယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်အခုနေတဲ့သတိပေးပြန်စီဟုတ်ပြီနော်သတိပေးပြန်စီ ခင်ဗျားကိုပြန်လာခေါ်မယ်ခရစ်တော်မကြံခင်လာတော့မယ်ဟုတ်ပြီနော်ဒါမဲ့နေ့ရတော့မသိဘူးသူလည်းပြောတယ်မသိဘူးဒါမဲ့အသက်တာနေ့တိုင်းပြင်ဆင်ဖို့ဖြစ်တယ်အမတ်တမဲမနေပါနဲ့တကယ်လို့နေပိုက်ကွန်ကဲ့သို့အုံမိရှင်းခံမယ်ဟုတ်ပြီနော်ဒီစကားတွေကသစ္စာဆောင်တယ်တနေ့လုံးမလားမလုပ်ဘူးလားအမတ်တမဲနေ့ရမှသူလာမယ်အမတ်တမဲမရှိဘူးတော့အရေးကြီးတယ်ဟုတ်ပြီနော်ဖြောင်းမတော့ဖျားဖြစ်တ
ဒီကြီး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 ကြီ
General Jambai Tumbai Chiao, no? Shema de Krimi, Kanjin Nasenga, a Kanga Lisa Titabaye, Jari Jan, Naseye, a Metaseye, Nabroma, Hishaya, a Kanji Chao Secha, a Kanga, Naselie, Kelasuiao, no? Yatin Nasenga Lisa Tiyasuiao, no? Toka, let Wero Benashi go to do a Minjiga, Jin Chingu Kayada to do. Manane, to eat the man do a po, Jinsindo, Taura Mitedu, Natama, Quadwajalo, Saramanane, a bomb for Nidania by Babylonia Mule, Taura, me, Tinkara Mila, Taura Mila, the two are building a young, a rope, she the Lord Wakame can be lumere,
ลุเมทินดล่ะลุจินลุปิสิเจนตะทีมาတော့မလုခိုင်ဘူးဟုတ်ပြီเนาะခင်ဗျာခင်ယူတယ်လုချင်းလုမယ်လုခိုင်ခွင်ခွင်ပြီเนาะဒါပေမဲ့เจนตะကလုခိုင်လားလုံးဝမလုဘူးကဲပြားရင်းနဲ့ဆက်တဲ့ဆင်လိုက်ရှင်ဟောသူတို့ကိုလက်ပြားတော့မာနကိုလည်းသားရဲနဲ့မိစ္ဆာပရိုဖက်ရှိယာကန်နဲ့ယောနောတော့မိအိုင်သေးတော့ချပ်ကြည့်ရင် သူတို့ဒီနေညာမပြကဘာအဆက်ဆက်ပြင်းစွာသောဝေဒနာကိုခံရကြလက်တဲ့မာနနဲ့သူ့ရဲ့ပေါင်းဖော်နေတဲ့နေရာဘာနဲ့ရောထားလဲအဲ့ဒီမိကကန့်နဲ့ရောတဲ့မိအိုင်နေညာမပြကဘာအဆက်ဆက်အေးအေးဆေးဆေးလာပြင်းစွာလားပြင်းစွာခံရမယ်အေးဆေးမလို့မထင်နဲ့နော်တကယ်ပြင်းစွာခံရမယ်ဟေရှား 66 မသိနိုင်မိသည်လဲမငိမ့်နိုင်ရဘယ်လိုနေရာမျိုးလဲဘုမသိမိမငိမ့်တကယ်ထာဝရနေရာဖြစ်တယ်စာရမဏသူ့ရဲ့အပေါင်းအဖော်တွေရဲ့နေရာသူနဲ့သူ့ရဲ့အပေါင်းအဖော်တွေစဉ်းစားကြည့်နော်ကျွန်တော်နည်းနည်းလေးမျက်စိဖွင့်ပြီးတော့ကြည့်အခုအချိန်မှာစာရမဏနောက်လိုက်တဲ့သူတွေဟုတ်ပြီနော်စာရမဏနောက်လိုက်တဲ့သူတွေ အပြိုအပန်းလိုက်စားတဲ့သူတွေလောကမှာโอเคလားမโอเคဘူးလားဒီအချိန်မှာလိန်တိုင်းလေးကောင်းလေဟုတ်လားမဟုတ်ဘူးလားလိန်တိုင်းလေးပို့ပြီးတော့အောင်မြင်လေဟုတ်လားမဟုတ်ဘူးလားလိန်တိုင်းလေးလူများယုံလေဟုတ်လားမဟုတ်ဘူးလားဟုတ်တယ်နော်စာရမဏနောက်လိုက်တဲ့သူကလေအခုအချိန်မှာတအားโอเคတယ်ဟုတ်ပြီနော်ဒါပေမဲ့သူတို့နှိကုံးရပါလဲဘုမသိကန်းနဲ့ရောသောမိအိုင်ဟုတ်ပြီနော်အဲ့ဒါဝေသခင်ရှုခရဗာလန်လို့ခ
Jeno lanjaro asimpi la, taina tawa ta toro jai no, hawi no, so no, tete pio ba la, tada tala yiti mi jine li, tishwa ali mi tina li no, nale si chino ba, no, so take, jeno lanjaro re kama, no ko paro ko chino ro te cha nale pido ma, ateta na tawa pido ma, ateta na ma, ti sa pido ma, ateta shime, pini tawa ra tuka, jansen zame, sa jino tini yano kuwa tawa ra pide, ho ne pao ta tawa na tawa tawa ne bi pi gwa ra ke sam hobu. တကယ်ထာဝရနေရာဖြစ်တယ်ထာဝရကောင်းကင်ရောက်သားတဲ့သူတွေထာဝရပျော်ရွှင်ခြင်းဝမ်းမြောက်ခြင်းဖြစ်တယ်ထာဝရငြိမ်းအတွက်ထာဝရဒုက္ခဖြစ်တယ်ကျွန်တော်တို့ကြည့်အောင်ကျမ်းစာထဲမှာတတိအခန်းကြီး6အခန်းငယ်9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 ကျမ်းစာထဲမှာတတိအခန်းကြီး
ยูยูมาตัวไหนหูเทียนเชียงเลียสีถ้วยตัวยินเนี่ยเอาไปเนาะเนี่ยเป็นคุชีเลยทารันเนี่ยเป็นคุชีเลยเป็นคุชีเลยล็อกกาจีเท่ามางามันเนี่ยเพิ่มมาถ้วยยาบุสุบิโรมาอามาเขียนเนี่ยสิทารันลุชีละมันเนี่ยเพิ่มเลยงามันถ้วยยาบุสอะไรสิละสิบุดีเนี่ยเนี่ยเปลี่ยนแล้วเปลี่ยวลงมายาวเอาไปเนาะ จนเราเล่นไม่ได้เพื่อนสิ่งนั้นล่ะเป็นไม่รู้เปลี่ยวไปไหมไม่ได้เพื่อนมาเลยยอดชิมมาเลยยอดมาเปลี่ยวรู้ไม่ยาวเอาไปเนาะมาเพื่อนไม่ได้เพื่อนเชิงไปละมาไปบูสรุปเชิงไม่ยืดถ้วยยังไม่รู้ดีเขาเล่ามาบูละเกี่ยวไปจนเราล็อกกันจีมาถ้วยตัวก็รู้สิเป็นตัวเชิงเลยจ้ามาเราจะไม่ยาวเนาะกางเกงละเงยละนักคู่เบสีเดเป็นตัวเชิงเลย เงี้ยตัวเชียงรู้เรื่องอยู่ทั้งหมดตัวเชียงบุล่ะแต่ยังไม่ตัวเชียงเนาะฉันว่าที่ฉันรู้เนื้อดีมาฉันรู้เอ็มลีทเวจฉันว่าที่ที่เมื่อกี้เราเดินเนี่ยมีเลยเงี้ยตัวเชียงรู้ที่เราจะเลี้ยมมันตัวบุที่มาเลี้ยมชิบุเนาะมาตัวเชียงจ้าบุทำไมเข็ดเลยเงี้ยเรามาตัวเชียงบุกางเกงตัวผู้เลยอามาขันเจ้าพี่ตั้งหน้าไปแล้วเอาไปเนาะ เงี้ยเรามาตัวเชื่อมกางเกงตัวผู้จะเป็นอะไรพี่ท้าวไปยามอะไรเอาไปเนาะทำอยู่ในเวชนรวันนี้ก็ช่วยไม่ยาวลงว่าไม่ยาวพยายามจะเข็นสิขมีอาตัวไม่สิลงว่าแต่งชิ้นชิ้นพิชมาชิ้นสุดท้ายก็ลูกเส้นจีบุ๋นเนาะพยายามเย่เส้นจีเนี่ยนี่ขมีอาเตะธรรมะพี่จะอุตส่าห์ชิบุยจีเนี่ยนี่ชิ้นขมีบีดารินามเลวเอาไปเนาะเพราะเราล่าเส้นสั้นเลยดารินามเลวขมีอาเตะธรรมะตะเกะ
ဖျောက်မှချင်းဖျောက်မှချင်းဖျားရဲ့စံချင်တိုင်းခင်ဗျာရှိနေပြီလားဒါဆိုရင်တော့ဝင်လို့ရမှာပေါ့ဟုတ်ပြီနော်ဒါမရှိဘူးဆိုရင်တော့ဒီနေရာပဲရှိတယ်ကဲကျွန်တော်ပြန်ပြီးတော့ကိုယ်သက်တာဆင်ချင်ရအောင်ကျွန်တော်တို့လောကကြီးကိုဘယ်နည်းနဲ့ထွက်တာလဲဘယ်နည်းနဲ့ထွက်တာလဲသေခြင်းဆိုတဲ့နည်းနဲ့ထွက်တာနော်ဟုတ်ပြီနော် ကျွန်တော်တို့ဘာကြောင့်သိတာလဲဒီမေကွန်းနေရာကျွန်တော်တို့သိထားပြီးသားပါတဲ့ဗာဒီပြောနေလာလဲမသိဘူးဆိုပြီးတော့ဖြစ်ရမငါဆင်းနေကြလဲဆိုအောင်ဘာကြောင့်ကျွန်တော်တို့သိရလဲဆိုတော့ဤအကြောင်းအရာဟူမူကားအပြစ်တရားသည်တယောက်သောသူအားဖြင့်ဤလောကသို့ဝင်၍အပြစ်တရားအားဖြင့်သေခြင်းတရားဝင်သည်နည်းအညီ လူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်ရကြ၏။ဒါကြောင့်သင်ရလဲ။အပြစ်တရားကြောင့်အဲဒီအပြစ်တရားဘယ်သူစီရလာလဲ။တယောက်သောသူဘယ်သူလဲ။အာဒံဆိုတဲ့ပုဂ္ဂိုလ်အဖြစ်ဒီလောကကိုရောက်လာတယ်။အဲဒီအပြစ်တရားကြောင့်လူအပေါင်းအားဖြင့်ဒီနေ့ခင်ဗျားကျွန်တော်အားဖြင့်မလဲ။သေရမယ်။ ခင်ဗျားတို့ကျွန်တော်တို့ကဘုသူကနေဆင်းသက်လာလဲအာရုံကနေဆင်းသက်လာတယ်အာရုံကဘုသူဖန်ဆင်းတယ်လေဖျားကဖန်ဆင်းတယ်ဒါမဲ့အာရုံကဘုသူရဲ့စကားကိုနားထောင်လဲစာရန်ရဲ့စကားကိုနားထောင်တယ်ဖျားနဲ့အဆက်ရှိသေးလားအဆက်ပြပြီဘုသူနဲ့ပဲအဆက်ရလဲစာရန်နဲ့ပဲအဆက်ရတယ်ဆိုတော့စာရန်ပိုင်တဲ့အာရုံအဖြစ်ကျွန်တော်တို့က ဆင်းသက်လာတဲ့အတွက်ကြောင့်ဒီနေ့ဘာဖြစ်မလဲသေမယ်ရှင်းတယ်နော်ဆိုတော့ကျွန်တော်တို့ကဖျားဖန်ဆင်းတာတော့ဟုတ်တယ်တချို့ကဒီလိုပြောတယ်ဖျားဖန်ဆင်းနေဆိုတော့ဘုရားသားသမီးလို့ပြောလဲဖျားသားသမီးဟုတ်ကလားဖျားဖန်ဆင်းပေမဲ့ဘုရားသားသမီးဖြစ်သွားလဲဘုရားပိုင်သွားလဲအဲ့ဒါရေးကြည့်တယ်ဒီနေ့ခရစ်ယာန်တွေတော်တော်များလေဖျားဖန်ဆင်းနေဆိုတော့ဖျားသားသမီးအားလုံးတွေပါတို့အားလုံးအတူတူပဲသိမ
ဖျားဖန်ဆင်းတယ်ဒါပေမဲ့ဘယ်သူပိုင်သွားလဲဖျားနဲ့အဆက်ပြတယ်ဒါတော့မသိဘူးသတိလည်းမထားဘူးဟုတ်ပြီနော်ကဲပြီကျွန်တော်ဆက်သွားရအောင်ဆိုတော့အဲ့လိုမျိုးအပြစ်ရှိတဲ့အတွက်ကြောင့်သေခြင်းကိုရောက်မယ်အဲ့ဒါမှာအပြစ်ရှိတဲ့လူတယောက်အနေနဲ့နေ့စဉ်နဲ့များအသက်ရှင်တဲ့အခါမှာယောမ 누세야이고ပြုတ်၍누세야이고ဖျားသခင်ရှိတော်၌누세야이고အသရေပြဲကြပြီဖျားသခင်ကပြောတယ်လေလူအပေါင်းဟာဘာပြုတ်တယ်လဲ누세야이라누세야이라누세야이고ပြုတ်ပြီးတော့မှဖျားသခင်ရှိမှာဘာဖြစ်နေလဲအသရေပြဲနေတယ်အတိတ်ဘက်ကလူငါရှိမှာမင်းတို့တယောက်မှမထူးပါဘူးဟုတ်ပြီနော် เสียกวนว่าเนี่ยเค้าเนี่ยเค้าเนี่ยรู้เนี่ยแหละไม่ทุบหรอกเอาพี่เนาะเสียสุไปแม่เลยนี่เนาะสรุปอ้าลงกับพยาเนี่ยชื่อတော့มาดูเสียไอ้กูปิ่บพี่ตรงมาอตรีศีล่ะลงว่าอตรีเป็ดตัวเลยอตรีเป็ดเลยสรุปว่าเลยอตรีเป็ดเลยจรเราอตรีเป็ดเลยรู้ပြောได้คําตายินทาฤทธิ์ဖြစ်တဲ့ด้วยจังหวะเนาะจรเราบรมหลูမျိုးสื่อเนาะตูน้าเลยล่ะตายินทาก็คือตายินทาก็อตรีเป็ดเลยสรุปว่าไปรู้น้าเลยล่ะ နားလေတယ်မလားပြောရှင်းရှင်းသာမလို့ပါဘူးเนาะရပြီเนาะအဲရပြီဆိုရင်ထားလိုက်တော့နားလေပြီလို့သဘောထားမယ်တကယ်လဲလားဟုတ်ပြီเนาะဘာဖြစ်မပြောရဲတာလဲဟမ်အော်ပြောလို့မကြဘူးဟုတ်ပြီဟုတ်ပြီဟုတ်ပြီကျွန်တော်ကနားလေတဲ့ဟာကိုကျွန်တော်လည်းပြောမယ်အသရေပြက်တောင်လေမင်းကလေးတယောက်အရန်ချောတယ်ဟုတ်ပြီเนาะအရန်လာ ဒါမဲ့တွေ့တဲ့ယောက်ျားနဲ့အတူတူအိတ်တယ်ဟုတ်ပြီနော်အတူတူအိတ်တယ်နည်းနည်းလေးရှင်းအောင်ကာမဆက်ဆံတယ်တွေ့တဲ့ယောက်ျားတိုင်းနဲ့ဟုတ်ပြီနော်ခင်ဗျားသိတယ်ကျွန်တော်လည်းသိတယ်ဟုတ်ပြီနော်အဲ့ဒီအမျိုးသမီးကိုခင်ဗျားကိုအလကားပေးမယ်ယူပါယူမလားအဲ့ဒီအမျိုးသမီးကယောက်ျားတိုင်းနဲ့အတူတူအိတ်တယ်လို့ခင်ဗျားသိကြတယ်ခင်ဗျားအဲ့ဒီမိန်းကလေးကိုဘယ်လိုမြင်နေပြီလဲစိတ်ထ
อะยันซันเนี่ยกัวเอลุทีนล่ะเอลุทีนล่ะไม่ทีนတော့ဘူးလုံးဝညစ်ပဟုတ်ပြီเนาะလုံးဝတော့ပေါ့เนาะပြောရှင်းလားစတော့ဖျားသခင်ရှေ့တော်မောက်မှာခင်ဗျားတို့ကျွန်တော်တို့ဟုတ်ပြီလားအခန်းချင်းချင်းလေးထဲမှာဟုတ်ပြီเนาะဘာလုံနေတယ်လဲဘယ်လိုလုံနေတယ်လဲဘယ်နေရာမှာလဲဘယ်အချိန်မှာလဲဘယ်သူနဲ့လဲအားလုံးတွေ့လားမတွေ့ဘူးလား ခင်ဗျားအမျိုးသမီးခင်ဗျားတွေ့မှာမဟုတ်ဘူး။ဟုတ်ပြီနော်။ခင်ဗျားအမျိုးသားလည်းခင်ဗျားတွေ့မှာမဟုတ်ဘူး။ဒါမဲ့ကိုတော့တွေ့လားမတွေ့ဘူးလား။တွေ့တယ်။တွေ့တဲ့အတွက်ကြောင့်အသရေပြဲ့တယ်လို့ပြောတာကျွန်တော်တို့နာစရာအကြောင်းရှိလား။တချို့ကလေဟောနည်းနည်းနာကျင်တာ။ဒါမဲ့သေချာစဉ်းစားကြည့်လိုက်နာသလား။နဲတော့နေသေးတယ်။ဟုတ်နော်။ဖျားသခင်ရှေ့မှာကျွန်တော်သာပြောရရေးဆိုရင်လေနော်။အသကုံပြောမ
ရှိမောက်မှာအသရေပြည့်တယ်ကျွန်တော်တို့တယောက်စီတိုင်းကကဲဝိဆက်ကြည့်ရအောင်အသရေပြည့်နေတယ်ကျွန်တော်တို့ကသင်ပဲရောက်ချင်းလဲကောင်းကင်တော့ရောက်ချင်းတယ်ဒါပေမဲ့ဘုရားသခင်ကအသရေပြည့်တယ်ဆိုတော့လက်ခံချင်းသလားအဲ့ဒါပဲလက်မခံဘူးအတိတ်ပဲကံကမင်းတို့လက်ခံစရာအကြောင်းလုံးဝတကွဲမှာမရှိဘူးအတိတ်ပဲတားပဲကဲဝိကျွန်တော်ကြည့်ရအောင်ကျွန်တော်ဘယ်လောက်အထိပြည့်ရလဲဆိုတော့နည်းကြည့်ရအောင်နော
ကျန်လဲဆိုမယ်လူအတွင်းနှလုံးထဲကမကောင်းသောကျင့်စီခြင်းသူမရာကိုပြစ်မှားခြင်းလူအသက်ကိုသတ်ခြင်းသူဥစ္စာကိုခိုးခြင်းမနာလိုခြင်းညှဉ်းညူးခြင်းစသည့်အရာများသည်လူအတွင်းနှလုံးမှထွက်လာ၍လူကိုညှဉ်းညူးစေကြ၏ အဲ့ဒီကျန်ချက်တွေကိုကျွန်တော်တို့အင်ရောက်အသေးချာပြန်စဉ်းစားကြည့်လူအတွင်းနှလုံးထဲမှာမကောင်းသောကျန်စီခြင်းထွက်တယ်ငါအထက်မှာမကောင်းသောကျန်စီခြင်းထွက်တယ်ဟုတ်လားဟုတ်တယ်နော်သိတယ်နော်ကိုယ့်ကိုသိတယ်နော်လူတယောက်အကောင်းသွားရှောင်နေတယ်အကောင်းသက်ရှင်နေတယ်ဒါမဲ့ကျွန်တော်တို့ကငြင်လိုက်တဲ့အခါမှာဟုတ်ပြီနော်ကျွန်တော်တို့စဉ်းစားတဲ့အရာတွေထွက်လာတဲ့အရာတွေရေးချပြီးတော့မှရော့ဖပြပါဖပေးပါလူ
lu a teku ta chi ha sura sai te ma phi la la ho bi no phi la ta chu a mi lu pyo na so ti kong ga ta me ho bi no ga ta me mi chin na bu pi yin no no sin me eh ta lu la no no sin pa de le no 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 sin so yin le ti chin na de da ma ho bu se lou chin de de pa pa li au me de ho bi no ha eh a mou dong chei lai au me de ha mo lwe bu ဟုတ်ပြီနော်ဒါအထဲထဲမှာထွက်လာတာဟုတ်လားမဟုတ်ဘူးလားလှုပ်ချင်တဲ့ဟာဟုတ်လားမဟုတ်ဘူးလားဟုတ်တယ်ဆိုတော့ဖျားသခင်ကအဲ့ဒါမြင်တယ်ခင်ဗျားကိုလေကျွန်တော်ကိုလေအဲ့ဒါမြင်တဲ့အခါမှာ तू อ่ะတကူငါလဲတကူပေါ့เนาะမင်းလဲဖက်စီယံငါလဲဖက်စီယံပေါ့မင်းလဲဘွဲရငါလဲဘွဲရပေါ့မင်းလဲနေချင်းခံပြီးငါလဲနေချင်းခံပြီးပေါ့မင်းလဲဟောတာတယ်ငါလဲဟောတာတယ်ပေါ့เนาะမင်းလဲဆူတာတယ်ငါလဲဆူတာတယ်ဆိုတော့တလောက်နေပဲကျွန်တော်ကသွားနေတာကိုယ်ဆိုင်နေကျွန်တော်တို့ကမစင်စားဘူးကိုယ့်ကိုချက်ခင်မလုပ်ဘူးဟုတ်ပြီနော်ဝန်ထဲဆရာတကူကောင်းတော့အတင်းတော်ထဲမှာကိုယ်ဆိုင်နေကိုယ့်ကိုချက်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
Buduane sinte lale, managane sinte lale, tekin shuke tanya piorare. Mendo apaje elugu lai lama lai wula. Teke sini jono roga ni chinkan bibi puero le wimare, apasi le pia jong labare. Tapia luro wusaune, pia tekin begu sekade jono piore, hobino.
တပတ်ကျန်တဲ့ရက်တွေကျွန်တော်ဘယ်လိုအသက်ရှင်လဲပြောတော့မပြောပါနဲ့နော်ကိုယ့်ကိုသိတယ်မို့လားဟုတ်ပြီနော်ဆိုတော့သင်တို့အပိုင်းအလိုသူလိုက်တယ်ဆိုတာကအဲ့ဒီကျန်ပိုင်းကိုကိုယ့်ကိုချင်းကြည့်လိုက်ဟုတ်ပြီနော်သဘောပေါက်လားမလားဆိုတော့ကျွန်တော်တို့အပိုင်းရဲ့အလိုကျွန်တော်တို့ထင်တာတော့ထားရဖျားဒါပေမဲ့ဘာသူဖြစ်ရင်လဲစာတန်ဖြစ်ရင်သင်တို့အပိုင်းအလိုသူလဲလိုက်တယ်ကဲဟုတ်ပြီဒါဆိုရင်နည်းနည်းစဉ်းစားကြည့်လိုက်ကျွန်တော်တို့သွားချင်တာကောင်းခင်ကျွန်တော်တို့ဆင်းသက်လာတာကဘာသူစီလဲစာရမဏစာရမဏဆိုတော့ကျွန်တော်တို့ကောင်းခင်ကိုသွားဖို့ကအဆင်ပြေသလားဘယ်ကိုပဲဥတည်နေသလဲသေချာနေတာကဘယ်ဘက်ကိုလဲရေသွားချင်တာကကောင်းခင်သွားဖို့နေရာကဝမ်းမြောက်စရာပဲเนาะဝမ်းမြောက်စရာလားဝမ်းနေစရာလားဝမ်းနေစရာပါเนาะဝမ်းနေတဲ့မျက်နှာတွေကသွား32ချောင်းစလုံးပေါ်တယ်เนาะမဆိုးဘူးသတ်တော်ဝမ်းနေတယ်ငရဲသွားဖို့လीနော်ကဲပြီဆက်သွားကြည့်အောင်တိယောအခန်းကြီး9အခန်းငယ်19ကဲလဲဆရာလောကီသားအပေါင်းတို့သည်မာနဤလက်၌ရှိကြသည်ကို၎င်းငါတို့သိကြ၏လောကီသားအပေါင်းဆိုတော့ခင်ဗျားနဲ့ကျွန်တော်လည်းပါရနော်ဘယ်သူလက်ထဲမှာရှိလဲမာနလက်ထဲမှာရှိတယ်ခင်ဗျားနဲ့ကျွန်တော်တွေကမာနရဲ့လက်ထဲမှာရှိတယ်။ယုံထွက်လို့ရမယ်ထင်သလား။ယုံထွက်လို့ရမယ်ထင်သလား။မာနကနေဆင်းသက်တယ်မာနလက်ထဲမှာရှိတယ်ဆိုတော့ယုံထွက်လို့ရမယ်ထင်သလား။ကျွန်တော်ဥမာပြောမယ်။ကျွန်တော်အဖေကဥဒန်ထုံးဝင်ဖြစ်တယ်။အခုကျွန်တော်အဖေဆုံးသွားပြီ။ဟုတ်ပြီနော်။ကျွန်တော်အဖေဆုံးသွားပြီ။ကျွန်တော်အဖေပြောင်းချင်တယ်။ရသလား။ဟုတ်ပြီနော်။အဖေဆုံးပြီလေမရှိတော့ဘူးလေ။ကျွန်တော်အဖေပြောင်းချင်တယ်အဖေအစ်စ်လွတ်ချင်တယ်အမေအဖေအစ်စ်ရှာပေးပါဘုရားပြောတာဟုတ်ပြီနော်ကဲအမေလည်းရှာတယ်တွေ့သွားပြီဟုတ်ပြီနော်ကောင်းကောင်းမင်္ဂလာဆောင်လိုက်တယ်ဆိုပါစို့အဲ့ဒီအမေယူတဲ့နောက်ယောက်ျားကကျွန်တော်အဖေဟုတ်လားဘာပဲလဲပထွေးဟုတ်ပြီနော်အဖေရင်းဆိုတာဘယ်လိုမှပြောင်းလို့မရအောင်ပြောင်းချင်တယ်ပြောင်းလို့မရအောင်ဒါဆိုရင်ကိုအဖေကိုကကိုအဖေကိုပြောင်းလို့ရလားမရဘူးเนาะကျွန်တော်ကဘယ်သူကနေဆင်းသက်လဲမာနကဆင်းသက်တယ်ဆိုတော့ကျွန်တော်ပြောင်းချင်တယ်ရသလားငရဲမသွားချင်ဘူးရသလားသူလက်ထဲမှာရှိတယ်သူကနေဆင်းသက်တယ်ဆိုတော့သေချာသွားတာပဲနေရလဲငရဲပဲကျွန်တော်အဲ့ဒီအထိကိုကိုစဉ်းစားလားစဉ်းစားလားစဉ်းစားမိလားငါစာရနောဆိုင်ဖျားစီတော့ငါသွားရောက်မှာမနစ်ချင်းခင်ဗျာတင်နေလည်းတော်များကြားပြီကွာဆရာဒေးဗစ်လာတို့ဆရာဆိုင်းကျော်တင်တို့ဆရာတော်များတွေပေါ့နော်ကြားပြီးငါလည်းဒူးထောက်ပြီးတော့မှဖျားသခင်ကိုဆက်ကပြီးဆိုပြီးတော့မှတကယ်ငါမာနလက်ထဲရနေပြီးတော့တကယ်လွတ်ပြီလားဟုတ်ပြီနော်ဒီထိစဉ်းစားလားစဉ်းစားဘူးတဲ့သူရှိရင်ရှိမှာပေါ့နော်မစဉ်းစားဘူးတဲ့သူရှိရင်လည်းရှိမယ်စဉ်းစားသည်ဖြစ်စေမစဉ်းစားသည်ဖြစ်စေဒီနေ့နှုတ်ကပါတော့ခင်ဗျားကိုပြောနေပြီဟုတ်ပြီနော်ခင်ဗျားကဖျားဖန်သိနေတာမှန်တယ်ဒါပေမဲ့ခမည်းရဲ့အဖေစာရန်ကအာရန်ကဘယ်သူနောက်လိုက်သွားလဲအလူလူနဲ့ခမည်းကစာရန်ရဲ့လက်ထဲမှာရှိတယ်စာရန်မဆင်းသက်တယ်စာရန်ရဲ့အလူကိုလိုက်လားလိုက်တယ်ဖယံအလူကိုတပတ်တစ်ခါတော့လာတော့လာတယ်ဒါပေမဲ့ကျန်တဲ့6ရက်ကစာရန်အလူတပတ်တစ်ခါလို့ပြောရမယ်နိုင်ကြီးပိုင်းပါပဲဟုတ်ပြီနော်တပတ်တော့မှနိုင်ကြီးပိုင်းပဲနိုင်ကြီးပိုင်းထိုင်တာတော့မှအတံမျိုးလာသေးတယ်ဟုတ်တယ်မှန်တယ်တိတ်ကောင်းတဲ့ကိုတော့ဒါမျိုးတွေလာသေးတယ်လေနော်15မိနစ်မိနစ်20လောက်ပါလေတရားဟောတာကနိုင်ဝက်15မိနစ်မိနစ်20လောက်အားထောက်ခံတယ်ဒါအမှန်ပြောတာပါစောင်းပြောတာမဟုတ်တက်တက်ကိုပြောတာဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ရဲ့အသက်တာကဖယားပဲဖယားအလိုလိုကျွန်တော်တို့ကပြောတယ်နေသိမှုယူကြတယ်တယောက်နဲ့တယောက်ဟုတ်ပြီနော်ဒါပေမဲ့အဲ့ဒီနေသိမှုကဖယားပေးတာလားစာရန်ပေးတာလားခင်ဗျားကိုလက်ထားတာဟုတ်ပြီနော်ကျွန်တော်အဲ့ဒီသဘောပေါက်ရမလားကဲဒါဆိုရင်စဉ်းစားကြည့်လိုက်ကျွန်တော်တို့ရဲ့အသက်တာထဲမှာဒီနေရာကနေလွတ်မြောက်ဖို့အတွက်ကျွန်တော်တို့ဘာလုပ်မလဲဖြစ်ပါအဲ့ဒီမေကွန်လွတ်လွတ်လပ်ဖြစ်ပါဘာကြောက်လဲဆိုတော့ကျွန်တော်တို့ရဲ့အခြေအနေကတယောက်မှလွတ်တလားမလွတ်ဘူးနော်မလွတ်တဲ့အတွက်ကြောင့်ဖြစ်ပါလွတ်လွတ်လပ်ဖြစ်ပါဒါတော့ကျွန်တော်နည်းနည်းအချင်းယူချင်တယ်ဘာကြောက်လဲဆိုတော့ကဲတင်ချင်းလို့ပြောတဲ့အခါမှာတယောက်မကြံတရားနဲ့လွတ်စီချင်းတယ်ဘုရားသခင်လည်းလွတ်တဲ့အခွင့်ပေးထားပြီးပြီးကျမ်းစာထဲမှာလည်းဝါတာတာမပြောဘူးတီတီကြကြကိုပြောတာဖြစ်တဲ့အတွက်ကြောင့်
디니야가 디니야고 저러로 영이 될 룰이 피대. 디니야 안에 비로 저러 정말 루포드에 발로 야말레 발로 말레. 발레? 용지친 시야메. 나브로? 발레? 깨딘친 세차무 시야메. 나브로? 예수고 용지야메. 하위나? 나브로? 피아드킹 알루라고 성야메. 깨리 미군이 오는 내비야미 노아 비야 피야 어 쿠쿠. 피아드킹 알루라고 성야메. 다음으로 저런 레카나. 깨 저런 좀아 성비라. 성비라. 성대부수인 내내 위리래. 나? 깨리 친세 참무 시야메 시비라. 시비. 예수의 영화메 영비라. 영비. 루비라. 사람들 정말 루비라. 그들 뭐래? 누구 봐도 내 정한 때 자지야, 어? 맞지? 그래서 저는 로 와다다 때다면 피시지요. 누구 봐도 와 디디자자 비타래. 하긴 어? 누구 봐도 디디자자 비타로 저 저는 로 때라 정말 후 백가리로래. 하긴아. 루미안이도 시동신 라래 정말 빠와비. 대인도 건강 여자비. 저는 로 와다다 리네래. 지금 이로마 타우랑 예도한이 다 되게 원해지야베. 하긴 어? 치자미수. 그냥 사람만나 레테가 니비도 말이. 예수고 렌용 라이비메 사람 그냥 룸에 튀는다. 아? 룸에 튀는다. 저는 그나 저는 신비한 우부만에 내신하지래. 하비노? 저는 앞에가 우선 통치래도 저 두대와비 저는 병치네. 하비노? 앞에 병치네. 야다나? 매야구노? 더 보라 병치네. 더쿠 미단에 병치네. 그냥 이 사람 만날 때 제가 루비도마 강군 샤프 어쩌에 매제에 뭐 도마부 어쩌에 그냥 내 주노 루다가 바마 루루 매야 바부 하위나 그냥 예수 짜이들로 용바 하위나 사람 루메 텐드나 루부 하위나 바마 루루 매야 부 용지 진시야 매래 하위나 그냥 별로 용용바 사람만아 그냥 룸에 튄다라 롱와 말루푸 하위노 소위 룻다가 바레 벨루 룻다레 하위노 전 에라고 대찬 리라포 이지지데 깨비 전로 지요 에리 이체 더 버뚜이라 룻포드 바마 룻루 미야우 소라레 하위노 마뚜레 쩐상오 변 지요 노 저는 로 에르마 사람만한 레테마 시대 저는 로이 에테다 아르마 센데라 비로마 아피 시대 저는 로이 에테다 롱와 루포드에 저는 루송 루미야데 쪽에 파야드킹야 시대 쪽에 요마 나 시고 대체 에 라이스야 나 나도 디 아피시신빈 크리토디 나두 어뜨죠 아티칸도무디 피 위에 파야타킨디 나두고 아베미야랑 치토무디고 나두아 틴샤스와 빠로무위 저너로 베에치마 예수 파야타킨 나두 사치들레 아피시신마 하비노 아피시신마 크리스도가 저너로고 치데. 그냥 용로라. 도봐 너. 그냥 용이 진실로라. 뭐하고 너. 그냥 떡쿠쿠 그냥 배가 떡쿠쿠 럭샤로라. 조사 아토로라. 그냥 무무이디부. 하비 너. 예수의 때 그냥 그냥 무이비라. 아니 무무이디래 아침마 빈리. 그냥 밤마 뭐 피킨마 빈리. 피한테 그냥 오 치비로마. ยืนลุกผู้ด้วยตัวเจนซีเนี่ยเล็ดด้วยลุกขึ้นล่ะไม่ลุกขึ้นล่ะถ้าส่วนเนี่ยเสียจริงเนาะไอ้เนี่ยลุกผู้ด้วยจนเราลุกรู้ยากล่ะไม่ยากลุกพญาทิกินลุกไปได้หรอมั้ยล่ะไอ้นี่เฉยตบบ่พูดเลยเนาะแกไปพญาทิกินไปลุกไปได้จังจริงอ่ะเนาะ
General Titi in the general Pabi. General Dimet General Pai Pianchio. Titi, a kanji t a kange, Sanga. Tijo, a kanji, tho, a kange, she. Titi Sanga Lesio. Jesu Kriti. A pishi do to do go. Yaramula. Yaramula, Kelesio. At to do so. Jesu Kriti. A pishi do to do go. Getting chinga. Ilocado. Juala do mudi. Who does the gadi? Tessa Zagapsi. A dreamme. Can you ado? Sagalepsi. Jesu Kriga Bdua Kevule. A pishi do. Thu. A yechile. General Ludariga. Mamma, not she did Ludaria, Google, a few things she did with 18. Won't catch in the lap? Won't catch him. Won't catch in low. No bottle, not on the shin there. The Tara, you know, a young Juanjin Hara, you know? Nabroma Daro Tibida, head of your lady. Google, a pishy rotina. But to who? Hobbino? Dame, Janama, a pishy door through Balopole. Careful. So, go go, Jimmy, she will know ten eluga, you should get out, you say, la? Not how la? Let them come. How you know? The two other name overlook home lady Malueda Machanta Lully. Yena lipium piana, Rubaru, no bottle of Padre Kamale. The command didn't attend my juna, attend my dinner. How you know? The sheriff, ah, see, Connie, remember not how la? Miao Pili. Eddie, oh, see, I need to young hobby, I do Jenathan Pinalo. A young cone, Edu lap, you're a little bit tired, no? But here, to go on Namaton, any little one. Theater, to get not home to Lulu Baralu, see how little one, damn party in Nelly, the show Adam Mulara. See, I am a theater, can you? Oh, to go hold up, eh, to know my name, you know? To suit down his rug, a conjara, pilliman, to damn you down, you know? So, Adam, you lady, General Ruga, go ye at the door, pony jar. How you know? A pishi do to look your like my lumumu, badamu, a saint damu, a chine, loma, majuibu, and a luo cave would register, Juana rapsed it. Dio don't shake, lesson, eh? Mana a mudo go, Pepsi chinga, Payada king itaro di, Tin sharp or tondo mui. General Rob, do let him a seed, eh? Mana let him a seed, eh? General Tema, General Mana let him a seed to your general cave was in Mana, which is his shoe, Shamily. Manamu in Pepsi Bulludeno. Pepsi Pima, Major Rook, Yunulo, Yam, Gabby, General Chia. Daga General Roger at that way, Belocom Lady, Amadama, as you cheated at Chepsi, Dinier Crean, eh? Credo ethic and June theater. Dame, the Chua June, Pay Yaman Mazibu, the Chua, theater, Gongi Yame. Dame, Gongi Yame, a question on the Pedian Pietuare. I said I'm going in Yedome. I said I'm going, Gongi Dome, Jamsi. How you know? So, I got Bema, Quacha Wallace, or Digu Garima. Thuru, mean, and mean lady, Quay Lo, can you jelly, Quay Water City. How you know? So, Eddie Garay, and mean with General Janet, my Titi Jajia. By John Dilu Pitale, by John Dilu Pitale. No? General Ethel of Titi Jam, Pemuma, Sensi Yang. So, Titi Jaja, a Yiji, a chain, that final, Yolabi. So, General Tivisia, Chiba, Nat Homba, Sinchimba, Kanjuba, the Long Twima. Be there, come a general, Sumpia Chapu, Yejida. How we know? Sumpia Chapu, Yejida. Get ya. General Janet by Gia, Hishaya, a Kanji, Nazeto, a Kange, Cha. Let's see all. Tower up Yadi. Cut the indong arrow up Yamago. Through a poor night. Dendomu eat. General Roy, a pig belago, Payada King, as you show, Pumatin, be like there. So, General, my pig, she did la. General Pip, do the yard babile. You show the yard dada. Go, you know, yard the la, Payada King, Tim, be your la. How you know? The two are tin, I do. As you know, Payada King, I think, be a long hole. Can I be joking? I got nip on the tongue there. Can I wait on with you, nip on the tongue there, Payada King? Can I appear with the one thing like there? Yeshu pun mati lagi semua kami yang silu yang dah pergi ya, hari no, sebab kami yang apa alam Yeshu pun mati lagi pergi jauh kami yang apa sih dia, sih dah bukan, kan tinggal apa sih orang nenek ni cendera, nenek ni macam no, hari no, dari cerita orang nenek buat ini cerita, apa sih orang pergi dengan tengah siapa pergi pihak mana pergi pergi jauh apa nenek sih, kau ni yang lama lama kan, pihak sih ni yang, so nenek ni tu semua masih macam, kau sekarang dah sama kau kau ni pihak ni lama kan, hari no.
하면요. 롱와 100% 피하면. 하면요. 그냥 땡신진 평마치한 롱와 100% 피마. 피하는 일렉함에. 그래서 에디 하드 다야야가이 논 롱와 비명부어도 그냥 애태다 테마. 파야의 성진의 미부어도 파야가 롱비만 야라. 그래서 저노로의 앞뒤 안으로 파야가 유비로만 예수부마 딘라이피로 저노마 앞뒤 롱와 시라. 나 전화를 받지요. 니꺼 아칸지 nga akhan nge 21 nai su yo phaya thakin di apit ne kin sin daw tu ko nga ru atwet chao apit shi daw tu phit si daw mu yi a chao mu ga nga ru di thu tu a phin phaya thakin shi daw nai phyaung ma daw tu phit mi chang di ကျွန်တော်တို့အပြစ်ကယေရှုအပေါ်မှာရောက်သွားပြီးဖြစ်တဲ့အတွက်ကြောင့်ဖခင်ရဲ့ရှေ့မောက်မှာကျွန်တော်တို့ကဘယ်သူဖြစ်သွားပြီလဲဖြောင်းမသောသူဖြစ်ပြီလားဖြစ်ပြီနော်ကျွန်တော်တို့ကိုကျွန်တော်တို့သတ်မှတ်တာလားဖခင်ကသတ်မှတ်တာလားဟုတ်ပြီနော်ကျွန်တော်တို့ဖခင်သတ်မှတ်လို့ဖြောင်းမသောသူဖြစ်ပြီဆိုတာကိုတကယ်နှလုံးသားထဲမှာနှုတ်ဘော်တော်ကြားတဲ့ခါမှာဝန်ခံတဲ့သူ အဲ့ဒီဖြောင်းမအောင်လုပ်ပေးတဲ့ဘုရားသခင်ရဲ့ကြီးစိုးတော်ကိုကျွန်တော်တို့လက်ခုပ်အားရပါရတည်ပြီးတော့မှဘုရားသခင်ကိုချီးမွမ်းရအောင်နော်ကျွန်တော်တို့ကြောက်လားယေရှုကြောက်လားယေရှုကြောက်တာဖြောင်းမသည်ဟုတ်ပြီနော်ပါရနော်ကဲပြီနောက်တစ်ချက်ကြည့်အောင်တိယောအခန်းကြီး1အခန်းငယ်9ကဲလက်ဆွေမယ်ဘုရားသခင်ဤသားတော် ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုစေကျော်တော်မူ၏အပြစ်ဘယ်လောက်ကိုစေကျော်လိုက်လဲအပြစ်စေကျော်လိုက်ပြီဖြစ်တဲ့အတွက်ကြောင့်ညစ်ကြေးရှိသည်လားရှိတော်ဘူးလုံးဝသန့်ရှင်းမှုရှိလားမရှိဘူးလားရှိလားမရှိဘူးလားဖခင်ရဲ့စံချိန်နဲ့အညီသန့်ရှင်းခြင်းရှိလားမရှိဘူးလားဘုသူ့အသွေးတော်ကြောင့်လဲယေရှုရဲ့အသွေးတော်ကြောင့်ဖြစ်တယ်ကျွန်တော်ဥပမာပေးခြင်း ਨੇ ညတော့လည်းကျွန်တော်ဒီဥပမာကျွန်တော်ပေးတယ်เนาะကျွန်တော်တို့နေ့စဉ်နဲ့အမြကျမ်းမာရေးကောင်းတဲ့သူကအိမ်သာတဲ့တယ်တဲ့လားမတဲ့ဘူးလားကျမ်းမာရေးကောင်းတဲ့အိမ်သာမတဲ့တဲ့သူရဲ့မျက်နှာနဲ့ကျမ်းမာရေးကောင်းပြီးတော့မှအိမ်သာတဲ့တဲ့လူမျက်နှာတူလားတူဒါသိတယ်နော်ကျွန်တော်တို့သိတယ်နော်ဟုတ်ပြီဆိုတော့ကျမ်းမာရေးတော့ကောင်းတဲ့အိမ်သာသိမတဲ့တဲ့မျက်နှာကဒီလိုခေါ်မလဲဒီလိုမျက်နှာက
ကျွန်တော်တို့မက်ဆင်ကျွန်တော်တို့လက်နဲ့ထိလာမထိဘူးလားထိတယ်နော်ထိဘူးတဲ့သူရှိလားရှိပါတယ်နော်ဟုတ်ပြီဆိုအဲ့လိုမျိုးထိတဲ့အခါမှာကျွန်တော်တို့ဘာနဲ့ဆေးတယ်လဲဂျင်းနဲ့ဆေးတယ်ဂျင်းနဲ့ဆပြနဲ့ကောင်းကောင်းဆေးပြီးတာနဲ့ကျွန်တော်တို့သေချာကြည့်တယ်ရှိလားမရှိဘူးဒါမဲ့ဂျင်းနားလားတိတ်မဂျင်းနားဘူးနှာခေါင်းကိုဆင်းခန်းလဲဟောငေါ့နည်းနည်းကူညီပါဦး အဲ့တော့နှာခေါင်းကနည်းနည်းနဲ့နည်းနည်းအခါမှာတွေ့တော့မတွေ့ရဘူးဒါပေမဲ့အနက်လေးကကျင်နေဆိုရင်ဘာလုပ်တယ်လဲနောက်တစ်ခေါင်းသေးသေးချာချာဆေးတယ်နောက်တစ်ခေါင်းသေးသေးချာချာဆေးပြီးတဲ့အခါမှာလည်းသူအခုတော့ငါတို့မတွေ့ဘူးဒါပေမဲ့နှာခေါင်းကအကူညီနေနေတောင်းရအောင်မယ်ဟုတ်ပြီနော်နှာခေါင်းကပြန်ပြီးတော့မှစမ်းကြည့်တယ်အဲ့လိုစမ်းလိုက်တဲ့အခါမှာလုံးဝမရှိတော့ဘူးဆိုရင်စိတ်ချမှုရှိနေအပ
ပြီးတော့မှစာဖို့လုပ်တဲ့အခါမှာစိတ်ထဲမှာဟိုကအခုတော့ငါမင်းလေးလောက်ပဲရှိတယ်မင်းအိမ်ထဲထွက်လာတယ်ဆိုတော့အဲ့လိုမျိုးစိတ်ထဲမှာအော်တာပါမကြည်မလင်နဲ့ကျွန်တော်တို့ဒီအစားအစာကိုအဲ့လိုမျိုးပါးစားတယ်မထည့်ပဲကြင်ထားလာဒါမနော်စင်အောင်ဆေးလိုက်တဲ့အတွက်ကြောင့်အော်တာပါစိတ်ကြည်ကြည်လေးလေးနဲ့ကင်ပြီးတော့မှဆွဲလာမဆွဲဘူးလားဆွဲတယ်စပြဟုတ်ပြီနော်စပြက ကျွန်တော်တို့နန်းနဲ့အနံ့လေးကိုစင်အောင်ဆေးပြီးတော့မှအော်တာပါစိတ်ကြည်ကြည်နဲ့ကျွန်တော်တို့ဒီလက်ကိုပါးစပ်ထဲပြန်ထည့်နိုင်တယ်ဆိုတာကိုကျွန်တော်တို့စိတ်ချနိုင်တယ်ဆိုရင်အဘယ်အပြည့်များမရှိအညစ်အကြေးနဲ့ကင်းစင်တဲ့ဘုရားသခင်ရဲ့သိုးသင်ငယ်ခရစ်တော်ရဲ့အသွေးဟာကျွန်တော်တို့ရဲ့အပြည့်ရှိသမျှကိုဆေးကြောတယ်ဆိုတော့ဘုရားရဲ့ရှေ့မောက်မှာလုံးဝ 100% သန့်ရှင်းခြင်းရှိလားမရှိ
ဟုတ်ပြီနော်ဆိုတော့ခရစ်တော်ရဲ့အသွေးအဖြစ်ဘုရားသခင်ရှိတော်မူမှာခမည်းနဲ့ကျွန်တော်တွေကလုံးဝသန့်ရှင်းမှုရှိတယ်ဟုတ်ပြီနော်သန့်ရှင်းပါပြီကျွန်တော်တို့ကြောက်လားခရစ်တော်အသွေးကြောက်လားသွေးတော်ကြောက်ဒါဆိုရင်နည်းနည်းစဉ်းစားကြည့်လိုက်ဖြောင့်မခြင်းကိုခရစ်တော်အဖြစ်ရပြီသန့်ရှင်းခြင်းရပြီဆိုရင်ကောင်းကင်သွားဖို့အခြေအနေကဘာဖြစ်နေပြီလဲတော်တော်ကောင်းပါပြီဟုတ်ပြီနော်တော်တော်လ
ဒီနေ့ကျမ်းစာတစ်ပုဒ်ကြည့်အောင်နော်နှစ်ကောအခန်းကြီး1အခန်းငယ်20တိကဲလို့ဆိုမယ်သင်တို့နေငါတို့ကိုခရစ်တော်၌တည်စေ၍ဘိသိက်ပေးတော်သူကဖခင်သခင်ပေသည်ကဲပြန်ကြည့် ခမရနဲ့ကျွန်တော်ကိုတဲ့ဟုတ်ပြီနော်စာရန်လက်ထဲကယူပြီးတော့မှာတဲ့ခရစ်တော်အထဲမှာထည့်ပေးလိုက်တဲ့ဘိသိက်တည်လိုက်တည်စေတဲ့သူကဘယ်သူလဲဖခင်သခင်ဖြစ်တဲ့အတွက်ကြောင့်ခမရစာရန်မှာလက်ထဲမှာရှိသေးလားရှိပါဘူးဖခင်သခင်ကခမရကိုစာရန်မှာလက်ထဲမှာထုတ်ပြီးတော့ဘယ်သူထဲမှာထည့်လိုက်လဲခရစ်တော်အထဲမှာထည့်လိုက်တယ်ဆိုရင်စာရန်မှာလက်ထဲမှာလွတ်ပြီလားအဲဒါအမျိုးထဲကလွတ်ပြီလားဘ
ဖျားပြောင်းပေးလို့ဆိုမရနိုင်ဘူးလားမရလားမရဘူးလားဖျားပြောင်းပေးတဲ့အတွက်ကြောင့်လုံးဝရလားမရဘူးလားလုံးဝရတယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်စာရမဏေလက်ထက်မှာရှိသေးလားမရှိတော့ဘူးဘယ်သူထက်မှရောက်သွားပြီလဲခရစ်တော်ထက်မှရောက်သွားပြီဖြစ်တယ်ကျွန်တော်တို့ကျမ်းစာနောက်တစ်ပိုင်းကြည့်အောင်တေကောအခန်းကြီး ဒီအခန်းငယ်30ကျန်လာရှင်မေထိုဘုရားသခင်အဖြစ်တင်တို့သည်ယေရှုခရစ်၌ထိုသခင်မူကားဘုရားသခင်စီရင်တော်မူသည့်အတိုင်ငါတို့၌ပညာမှဆံ့၍ဖြောင့်မတ်ခြင်းသန့်ရှင်းခြင်းရွေးနှုတ်ခြင်းဖြစ်တော်မူ၏ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ကဖြောင့်မတ်တော်သူသန့်ရှင်းတော်သူရွေးနှုတ်ခြင်းခံရတော်သူဖြစ်သွားပြီဟုတ်ပြီနော် လုံးဝရွေးနှုတ်ခြင်းဖြောင့်မတ်တော်သူတန်ရှင်သောဖခင်ရဲ့စံချိန်တော့ကိုယ်စံချိန်မဟုတ်ဘူးเนาะဖခင်ရဲ့စံချိန်နဲ့အညီဖခင်ရဲ့ကျွန်တော်တို့ကိုလှုပ်ဆောင်သွားပြီစမ်းကြည့်ပါကျွန်တော်တို့မာနလက်ထက်မှာလုံးဝလွတ်သွားပြီခရစ်တော်ထက်မှာရောက်သွားပြီဖြစ်တယ်ကြည့်ပြီကျွန်တော်တို့နောက်တစ်ချက်ကြည့်အောင်ဂလာတိအခန်းကြီး3အခန်းငယ်70အဲနောက်ပြီးတော့မှာရှင်ယောဟန်ခရစ်ဝင်အခန်းကြီး19အခန်းငယ
ngaroko yue no to mui. Chenoroye ethe na tema chinchi a mingala a tedega ne piroma kreto ga chenoro pando lai bile. Yue no lai bisro chinchi kanya de du hodila. Chinchi ma kanya robu swinye ba kambu besile. Gongji mingala kambu besile. Hallelujah. Jinchin Amingala, take an epiatic in a general with Yunu Livy Pedro, your Kurana D Livy Pedro, your general Babek and Abu Shidole, Gongji Mingala can Abu Shido. Shishin Lichon, no water to my people, Yajeno, cannot say Gio, Shima Korea, can you say go, can eh, don't say Tama. Can I say all? Amu BB. Garima Crito, not so jujon as Cabe. Amu BB, come in a general appear to it. ခံစားသွားတဲ့အရာတွေအားလုံးအမှုပဲဖြစ်သွားပြီလေပြီးသွားပြီကျန်သေးလားလုံးဝမကျန်တော့ဘူးကဲစမ်းကြည့်နေနော်စာရင်လက်ထဲမှာလဲမရှိတော့ဘူးအပြစ်လဲလုံးဝမရှိတော့ဘူးခရစ်တော်အပြစ်လုံးဝဖြောင်းမသွားသူလုံးဝဆန့်ရှင်းတော့သူဖြစ်ပြီဟုတ်ပြီနော်ကဲဒီကနေစပြီးတော့မှဆက်သွားရအောင်ကျွန်တော်တို့အဲကျမ်းစာထဲမှာ ယောမအောရစာအခန်းကြီး6အခန်း 3 4 ကဲလက်ဆင်အောင်ဗတ္တိဇံအဖြင့်သူသခင်နဲ့အတူတကြွချင်းကိုခံကြပြီခရစ်တော်နဲ့အတူသေတယ်ခရစ်တော်နဲ့အတူတကြွတယ်ကျွန်တော်အဲ့မှာကျမ်းပိုက်တစ်ပိုက်နည်းနည်းပေးဖို့နည်းနည်းဟောကြံသွားတယ် sorry နော်
ဒီနံပါတ်ကျွန်တော်တို့ကျမ်းပါဒီနံပါတ်ပေးမလဲဆိုတော့ဒီနံပါတ်ဒီတစ်ကွန်နှစ်ကွန်တင်းနဲ့ဆက်တည်ပေးမှာကလာတီအခန်းကြီးနှစ်အခန်းငယ်20ကျွန်တော်တို့ရတယ်ဘုရားသခင်ကကျွန်တော်တို့ခရစ်တော်ထဲမှာထည့်လိုက်ပြီဖြစ်တဲ့အတွက်ကြောင့်ခရစ်တော်သေတုန်းကခင်ဗျားနဲ့ကျွန်တော်ပြန်မှာရှိလဲဘယ်သူထဲမှာရှိလဲမိကွန်းကမွေးပြီလားခရစ်တော်ထဲမှာရှိဖို့ဆိုတာမွေးပြီလားမွေးသေးဘူးဆို
เจ้าหน้าที่มาก็ขมยามมวยที่เป็นแม่ขมยามสูเนี่ยปู่กูก็พยายามที่จะเจริญสิ่งเดียวมิวสิกตัวที่มาสิ่งเดียวไม่ใช่หรือล่ะใช่ปีดาบะเนาะขมยามเนี่ยจันทร์เราเนี่ยพยายามที่จะครึ่งตัวที่มาเทลาบีพีเรียกว่าครึ่งตัวอธิคันดงก็กลายเป็นเดือนเสาร์ไล่สุเมงาดีครึ่งตัวเนี่ยตัวเลวากาได้มาอธิคันจีเจ้าหน้าก็ยึดทารุขมยามยุสุระนะเด็กเกย์พยายามที่จะขมยามครึ่งตัวที่มาเทลาบีลูกขมยามยุสุระนะ เรื่องธรรมะตะเกียบยาวตัวเราดีลูยุสุดาพี่เด็กชิมปอลูที่ชินวามดีอยู่การได้มาอธิคันนะตัวมดีได้เข้ามาตัวไล่เส้นเจนอะไรสิเด็กแต่เมื่อตะเกียบตะเกียบตัวที่ดูอะไรเข้ามาโอ้การได้มาตีราเยชูเยชูเนี่ยตัวบุตรป่าเลยงาป่าวาบีตีวาบีเฮ้ยเนาะงาตีวาบีพี่เด็กตีได้เข้ามางาดีครูนั่นดูเลวกันได้มาอธิคันบีตัวบีเฮ้ยเนาะลงว่ากว่าชาติเลยทีนี้ครีนี่อุณหภูมิเกิดชินะปัตย์ไปดูมาเอริเอชมาพิจารณาสิเด็ก การได้มาเยซูตีราไปตุยเลยงาตีราตุยละงาป่าละมาป่าได้เอ็คมาเลยเยซูตีว่าเราต้องน่าจะก้าวเลยได้เล่นจีไรเดนเลยเยซูเต็ดดอสินจีได้ความเยี่ยจ้าเอาไปเนาะเยซูงาป่าละป่ามันมันดีบุเอาไปเนาะแต่แม่ทีนี้คริสต์ตัวอธิคันได้เอ็คมาจนเราโมเมดีไปแม่จนเราสุดเลยรู้ว่าพี่ไอ้เจนซี่เราทำมาชีได้ด้วยเจ้าพี่ไอ้ที่เขียนคริสต์ตัวทำมาเทไรได้เอ็คมาจนเราป่าละมาเปล่าละป่าละ มิวสิกตัวที่งานนี้เท่าไรเดียวอาร์เรนเนลุงว่ามาใส่ดอกบุลุตตัวบีอัตุสีเรอัตุมิวนันเนตติกว่าเสียงอัตุลีเลสุเมครูดอดีเจนนาลาดีได้งานรูปจีจ้าอัตติคันดอมุยเตจูบีมาเจนนาลาดีได้ต้องยิ่งมีอัตุนี้ไหนทำมีอัตุมุยเป็นยิ่งมีอัตุมาทำไม่เลยต้องยิ่งมีอัตุนี้มาทำไม่เลยบีพีเลยแค่ตะเคียนชุกเรียทำมีอัตุจันรูปเป็นมาเจนแค่เลย จันทร์อีเพนี่งานที่เชื่อมเลยเสียดูสิ่งอีเพนี่ตีเลี้ยงสิ่งนี้ตัวสิ่งนู้นกูคริสต์ตอนนี้ตัวอัตเตอร์ชินสีดอมูบีดูสิ่งอีเพนี่ตีเลี้ยงสิ่งนี้ขมยานี่จันทร์รู้กูพี่อาทิตย์ขมยานไปลูกไปเลยเลยอัตเตอร์คริสต์ตอนนี้ตัวไปลูกไปเลยเลยอัตเตอร์ชินสีบีครูนี่ตัวสิ่งนี้ตัวมีอะไรตัวชินสีบีเอาไปเนาะแกเอาร่างกูกลั่นตีนี่เสียดไปเจียว อากูน่ารักงานดีครึ่งตอนนี้ดูเลวกันเลยมาอธิคันดีน่าเบื่อเสียบจัดอะไรดูตอนเลยอาเซ่ชินดีอีทุกทุกสุดตรงงานดีแต่ช่วงนี้ทุกทุกสุดตรงงานดีกูเรียนชินอีเห็นไหมนะสรุปทุกทุกสุดตรงงานดีกูได้ประตูชินเลยครึ่งตอนดีงานไหนชินเลยทีนี้ครึ่งนี้ดีเชื่อกูมันตีได้ขามาเลยเห็นไหมนะงานเดินเล่าอธิโนมาป่าวินิดา คริสต์ตัวป่าวเนี่ยละงาป่าวเนี่ยละคริสต์ตัวชินเนี่ยละงาชินเนี่ยละงาเดินเล่าอารมณ์ไปนี่ละคริสต์ตัวปีนละงาปีนี่ละงาปีนี่รู้อารมณ์พี่อะไรบ่ฮัลโหลมึงละงางาเฮ้ยเนาะท่านเนี่ยพี่มาจากเซตวายาคุณรู้จักจังรู้กองเงินยี่เตียวเนาะส่วนกองเงินมันเตียวเป็นอะไรดีดีกี่สาเหตุที่ว่าสิ่งมีชีวิตเกิดเสียจี๋อีเพนกันจี เนี่ยขังเงี้ยช็อกกันแล้วใช่ไหมยิ่งชุกเรียนอาเปียงงานรู้กูทำยาวสิ้นวิ่งกางเงี้ยยานัยเนี่ยปีดอมูบีเห็นชุกเรียนอาเปียงงานรู้กูทำยาวสิ้นวิ่งกางเงี้ยยามันเนี่ยปีดอมูบีสุดหรอมูบีสุดเลยสกุลงาประมาณสกุลงพี่เด็กกาล่าเฉยเนี่ยคุยอะไรไม่สุ่ยอัดเตยพี่มันละพี่สูบันพี่มันละอันนากาพี่มันละ อนาคตหรอเข้าละอนาคตส่วนเป็นลมแรงเลยมีเข้าไปเนาะสัตย์ที่ชาติก็อนาคตเราลงว่ามโหบุแต่แม้ที่สกุลลงก็เป็นจีไรได้เข้ามาอัตเตย์เนี่ยพิสูจน์เป็นคู่สิ่งตัวเจ้าเวเนปัจจุบันเลยอากู
예수 크리아빙 아르고 타면 쓰이 강에 야나 니야 비로 무비 소리에서 룬가 카미야 아구 예수 크리아빙 피아드킹아 카미야고 강에 마 뽀라이 비 소라 아구 띠라마 띠블라 띠도하비 피드디오 카미야 아트에 아트에 삐소빤라 삐소빤 피드 다음에 카미야가 아구마 띠다 허비노 되게 피아딩 룩비라 베룬와레 룩헤레 니뽀 나타운 그레가 다음에 카미야 베룬와 띠레 아구마 သိတယ်ဆိုရင်ဒါပြစ်စုပ်ပံဟုတ်ပြီနော်ဆိုတော့ကောင်းကင်ရတဲ့နေရာပြီးတော်မူပြီကိုယ့်ကိုယ်သွားတဲ့ယူလာလားဘုရားသခင်ပေးတာလားပေးရကြီးရဟုတ်ပြီနော်ကိုယ့်ကိုယ်သွားတဲ့ယူလာမို့ဘုရားသခင်ကောင်းမနေရာပေးလိုက်တာဖြစ်တယ်ကဲဟုတ်ပြီဆက်သွားမယ်နောက်တစ်ချက်ကအဖင်အခန်းကြီး2အခန်းငယ်8အဲဆိုရင်ယုံကြည်သောအဖင်ဂျေဇူးတော်ကြောင့်ဘယ်ကိုရောက်တယ်လဲ ကိုယ်အလိုအလျောက်ဘုရားသခင်တနာတော်မူရာဖြစ်သည်ဂျေဇူးတော်ကြောင့်ဘယ်ကိုရောက်တယ်လဲကယ်တင်ခြင်းကိုရောက်တာဘယ်လိုတနာလဲသေနာသနာသေမသနာမလားအခုရတဲ့တနာလားမတနာဘူးလားတချို့ခရိယန်တွေကမင်းသိရင်ဘယ်ရောက်မလဲဘုရားသခင်တနာရတော့ကောင်းကြီးရောက်မှာပေါ့ဘုရားသခင်ကခမည်းသေမသနာမှာလားအခုရတဲ့တနာတာလားဟုတ်ပြီနော် သေမသနာတယ်ဆိုရင်သေချတယ်เนาะငရေပဲသေမသနာတယ်လို့မျှော်တဲ့သူကငရေပဲဟုတ်ပြီနော်ကဲကျွန်တော်ဆက်ကြည့်အောင်အဲ့တော့မှာဂျေဇူးရောကယ်တင်ခြင်းကိုရောက်တယ်ကယ်တင်ခြင်းရောက်တဲ့သူကိုတဲ့တမန်တော်ဝုထုအခန်းကြီးဟိုကျွန်တော်ရှုပ်ကုန်ပြီเนาะဒီမှာကယ်တင်ခြင်းရောက်တဲ့သူကိုတမန်တော်အခန်းကြီး2အခန်းငယ်50ခုနှစ်ကဲလက်ဆိုရင်ကယ်တင်ခြင်းသို့ရောက်တော်သူတို့ကိုလည်းသခင်ဖျားသည် ခင်ဗျာဒီနေ့ညနေဟုတ်ပြီနော်စာရမဏလက်ထဲကလုံးဝလွတ်ပြီးဆိုတော့ကျမ်းစာထဲမှာတိတိကျကျဝါဒတာမဟုတ်ဘူးနော်တိတိကျကျသိပြီးတော့မှလွတ်လာတဲ့သူတယောက်ဟုတ်ပြီနော်အပြစ်လုံးဝလွတ်ပြီးမဏလက်ထဲမှာလွတ်ပြီးဖြောင်းမှသူတန့်ရှင်းသူခရစ်တော်၌ရှိပြီးအတူသေမြုပ်ပြီးတော့မှထမြောက်ပြီးကောင်းကင်မှာနေရာရပြီးဆိုတော့သိပြီးတော့မှယုံကြည်တဲ့သူကဂျေဇုတော်ရောက်ကယ်တင်ခြင်းရောက်လာတဲ့သူကိုသ
ကောင်းဝင်စီတယ်ကောင်းဝင်စီရင်လို့လဲခေါ်တယ်အသက်ဆန်းဆောင်လို့လဲခေါ်တယ်ဘုရားသခင်ရဲ့မိသားစုအိမ်တော်စုစီရင်လို့လဲခေါ်တယ်နေရာပေးတော်မူပြီတဲ့ကဲပြီဒီနည်းညာနဲ့အသက်ဆန်းဆောင်ထဲမှာစီရင်ဝင်လာတဲ့သူရှိလားတင်ညာတင်ညာရှိလားဝါဒတမ်းမဟုတ်ဘဲနဲ့လေတေးချတာလေရှိလားကဲဘယ်သူလဲ กูกูสิบ่าเนาะอ่าอีเดตินญะนี่มาล่ะอ๋อจ๋าพี่เดจ๋าพี่สิเพ็ดท้าเลยมั้ยนี่ตินญะนี่ก็บอกล่ะตินญะนี่ตีๆจ๊ะๆกั่วๆกวนๆย่องล่ะพี่สรเอาวาตะตาไม่เข้าหรอกกูตีๆจ๊ะๆสิล่ะบ่ดีแลเปล่าเลยบ่ดีแลอุกกะกูอุกกะ ဟုတ်ပြီနော်နောက်ဒါဦးတော်ရှိသေးလားမတို့တော်လို့ရှိလားဟုတ်ပြီနော်ခမည်းရဲ့အသက်တာကတကယ်ယေရှုခရစ်ကိုယုံကြည်ယုံကြည်တယ်ဆိုတာနော်ဟိုဘလိုင်းယုံတာမဟုတ်ဘူးဟုတ်ပြီနော်ဘလိုင်းယုံတာမဟုတ်ဘူးနဲ့ဘုရားသခင်ကဘုံဝါရွေးနှုတ်ခဲ့တင်လာပြီကျမ်းစာမှာတိတိကျကျပြောတယ်သေတယ်မြုပ်တယ်ထားမြောက်ပြီးတော့နေရာရပြီအသက်ဆောင်တဲ့ထဲမှာစီရင်ဝင်စီပြီ ဆိုတော့အဲ့ဒီမှာကျမ်းစာထဲမှာပဲတွေ့ရဆိုတော့သခင်ယေရှုခရစ်ကိုယုံကြည်တဲ့သူကအသက်ဆောင်တဲ့ထဲမှာစီရင်ဝင်တယ်တမန်တော်နေ့49ခုထဲမှာနောက်အများကြီးရှိတယ်နော်ကျမ်းစာဒီဘိုင်တစ်ဘိုင်တော့ပဲပြပြရစီနော်နောက်တစ်ချက်ကရှင်ယောဟန်ခရစ်ဝင်အခန်းကြီး10ရှင်ယောဟန်ခရစ်ဝင်အခန်းကြီး တဆယ်အခန်းငယ်29နေ့ကနေပြီးတော့မှ29မှတ်ထားရအောင်เนาะကျွန်တော်တို့နည်းနည်းအချိန်ကသွားနေပြီးတော့ဆက်သွားရအောင်တမန်ဆော်ရီယောဟန်10:26လက်ရှိအောင်ထိုသူကိုလက်ခံသမျှသောသူတည်းဟုသောကိုတော်ကိုယုံကြည်သောသူတို့အားဖခင်သခင်ဤသားဖြစ်ရသောအခွင့်ကိုပေးတော်မူ၏သခင်ယေရှုခရစ်ကို ဒီလိုသိသွားပြီးတော့မှယုံကြည်လက်ခံတဲ့သူကဖခင်သခင်ကဘာဖြစ်ခွင့်ပေးလိုက်တယ်
ဟုတ်ပြီနော်ဟိုရှိုးရှုံတယ်ကျွန်တော်တို့ခရိယန်တွေတော်တော်များတယ်မိယုဖြစ်လာခရိယန်တွေကလည်းအခုအမေဖြစ်ခရိယန်ဖြစ်တဲ့ခါမှာယုံပြီးသားပဲငငယ်လေးတွေကဟုတ်တယ်နော်ဒါပေမဲ့တတိယသီလရှုံတာလားမဟုတ်ဘူးနော်ဆိုတော့အခုတတိယသီပြီးတော့ရှုံတဲ့သူကလည်းဘယ်သူသားဖြစ်ခွင့်ပေးလဲဖခင်ရဲ့သားကဲဆိုတော့ထိုသားတို့မူကလူမျိုးနဲ့ဆက်ဆံ၍ဖွာသောသားမဟုတ်မိထုံသံဝတ္တအဖြစ်ဖွာသောသား
sa pidiri bdu phwa be le phaya thakin ya phwa be da ha bi no kwa ko phwa da la kwa ko lou yu da la sa chi khwe ga mwe yin ba da le le lu ga mwe yin phaya ga phwa yin phaya phwa be da naw pa ma sin na chi lai khmyar a mi bai the ya thwe la daw ma ba si le nga a mi bai the ya thwe bi hei ti la ti le lu chi la ma chi bu ha no a mi bai na de khwe da bai pi yu mwe da bai pi na ဟုတ် ਬਿਨਾ ကျွန်တော်တို့ဘာမှမသိဘူးသူတို့တို့ပဲဒီနေ့ညနေခင်ဗျားဖျားသခင်ရဲ့သားဖျားဖြစ်ဖွားစီလိုက်တယ်ဆိုတာကတချို့ကထင်တာဖျားသားဖြစ်ရင်လေဖိန်းကနေရှိန်ကနေတဲ့အဲ့ဒါမျိုးပေါ့နော်ဖြစ်မဲ့ထင်တာဖြစ်စရာလို့လားမလိုဘူးဟုတ်ပြီနော်မလိုဘူးကဲဟုတ်ပြီကျွန်တော်တို့နောက်တစ်ချက်အဖက်တိဆက်သွင်းလိုက်စီရောသင်တို့ဒီလဲကယ်တင်တော်မူခြင်းအကြောင်းနေရှင်တော့အေဝံဂေလိတရားတည်းဟုသောသမာတရားကိုကြားနာ
위인 더 이 대세카 친구 캐야자비 엘로 크리스도고 용지래 캐나마 파야타 피데 탄신도 위인 더 대세카 부두 빠인래 대세 소나 반 아트래 빠인산 친구 빠다 하비 너 파야타캐야 탄신도 위인 더 대세카 래데 소로 캐야 부두 빠인 와비래 파야타캐 파야 우산 피도 와비 파야 래테마 시도 와 캐노 요한 캐니 뜻에 캐니 뜻에 관해 뜻에 관해서요 나 도로디 nga saka thang ko cha ywe nga na tu lai cha yi thu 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 ko nga ti yi tachu a takhin takhin khone kaung ngin yaum la ko ro khwen na su ni thu tu ko pya de su mo ara pe de takhin shu ki ti la ma ti bu no da mae aku chein ma khmya ko nga belo pyo le nga ti yi pass ne ti yauk si dai ti la ma ti la ka sa su me thawra a the ko le nga pe yi ba a the pe le ထာဝရအသက်ပေးတာရလားရပြီဘုရားပေးတယ်ဆိုရလားမရဘူးလားတချို့ကပြောတယ်ပြန်มาလဲတဲ့ဟုတ်ပြီနော်နှုတ်ကပတ်တော်ကိုမယုံနဲ့သူကတွေ့ရလားရမသိလားဒါပေမဲ့နှုတ်ကပတ်တော်ကဓမ္မထာဝရအသက်ကိုလည်းငါပေးဤဆိုတော့ရလားမရဘူးလားကဲဆက်ဆွေအောင်ထို့သူတို့သည်ပျက်စီးခြင်းနဲ့အစင်မပြကင်းလွတ်ကြလိမ့်မည်အဘယ်သူများထို့သူတို့ကိုငါလှဲ့မှမနှုတ်မယူနိုင်ရ ထို့သူတို့ကိုငါနိုင်အပ်ပြီးတော့မူသောငါခမည်းတော်သည်ခတ်သိမ်းသောသူတို့ထက်ကြီးမြတ်တော်မူသည်ဖြစ်၍အဘယ်သူများထို့သူတို့ကိုငါခမည်းတော်၏လက်မှမနှုတ်မယူနိုင်ရခရစ်တော်ကကျွန်တော်တို့ကိုကင်ထားတယ်ခမည်းတော်ကလည်းကင်ထားတယ်တို့ကြောင့်ကျွန်တော်တို့ရဲ့ကယ်တင်ခြင်းကလုံခြုံစိတ်ချမှုရှိလားမရှိဘူးလားရှိတယ်နော်ကျွန်တော်ကကျွန်တော်ထိန်းတယ်လားကယ်တင်ခြင်းဟုတ်ဘူးနော်ဘယ်သူထိန်းပြီးတာလဲဖခင်
Long chong say chamu shila mishila. Get a china pata ino a theory in kushi de kenjan kushi de no. Monkey theory ne cat theory. The chuka monkey theory can you? Hobby no? So meow. Meow maji will meow clicker pet with honey. Meow maji a ho kundi kung kung rea come a meow clicker. Pelum. Hobby la. The deal look to allo. Pukja. The deal look to him pukja wa. Hobby no? To need to bene. Get a chin suraga. A piano get a chin be the tower at the beer. Down a row at the gong on it. ไม่ใช่เอาไปดูทิ้งที่ยามเลยไม่ใช่เอาในวิสัยแบบนี้เกิดขึ้นอ่ะสงสัยเนี่ยเอาไปเนาะมันคิดดีหรือแค่ไหนดูดิน่าจะเช่แค่ดีหรือจะเนาะจอมมาจีก้าจอมคลีเอโกโก้สเวียบิโดมาฮูบล่ะลุยยาวตัวละที่จอมคลีเปียกจัดมาเปียกจัดวิสัยแบบดูปมมาหมดดีเลยจอมมาจีปมมาหมดดีเลยสำหรับแค่ดีหรือแค่ไหนดูก้าพยายามที่แข่งกันรู้ทาวน์ราเต็ปไปเลยเกิดขึ้นไปดูว่าตุ่นเลือดมาทิ้งที่ท่าละพี่เด็กด้วยจอมงานเรื่องเกิดขึ้นทาวน์ราลุงชุ
cat theory tema. Janane kai la ma kai bu la? Kai de no. Janane kai de. So da ba lo theology ni thuru pyan mi lo twi bi lo ma yu sa le de ha de. Ha bi no. Da mae chan lo di yu sa ga
ตะแกพะย่าจ่อมาจีจ่องกะลีโกก่ายตวยติโลพะย่าทะคินยาจ่อนเราโกทิ้งทิ้งปี้ละมะทิ้งทิ้งปี้บ่ล่ะตะอย่างลုံชุสิทธิ์ชะมุสิล่ะมะสิล่ะสงชุงเสียอะจ่องติงโกซ่องได้ตัวไอ้เปียวดะล่ะง่ายดะล่ะง่ายพูเนาะสรอกสิทธิ์ชะลုံชุยะตะแกดิชินโหล่ะมะหุล่ะเอาพี่เนาะแกนอกทะคินชุกริเปียวได้สกาจ่อนเราจีอ่ะ Yoma Owarasa Kanji Tse Akange Ku Sete Tabaye Nabroma Adi Philippi Owarasa Kanji Ne Akange Kuwa Nabroma Sete Ye Nabroma Hishaya Akanji Lizenga Akange Nase Tounye Nabroma Di niko chao niye nabroma mate tse tongse ni tongse tongye nabroma luka ku nese chao no na ji tare tu mata le mono chonro amian toa yao yo mate tse ku tse tama pa tu ya le sro kala sio tindi Takin shugo no pi wun kan yue sin lun tenai tugo yong ji lien gede chin du yong lemi chama du yong chin a no pi wun kan yai gede chin du yong chin a sorry chama du yong chin a sin lun pi yong ji yai gede chin du yong chin a no pi wun kan yai ဖြောင်းမရကိုရောက်ဖို့အတွက်စိတ်လုံးနဲ့ယုံရမယ်တဲ့เนาะကဲဒီချင်းရောက်ဖို့အတွက်ဘာနဲ့ဝန်ခံရမလဲနှုတ်နဲ့ဝန်ခံရတယ်ဟုတ်ပြီเนาะကဲနောက်ပြီးတော့မှာဖိလိပ္ပိနှစ်9:7မှာဖတ်ခင်ဗျာကျွန်တော်ဟေရှာ45:25အရောင်းငါရှေ့၌လူတိုင်းဒူးထောက်ရမည်လူတိုင်းမိမိနှုတ်နဲ့သစ္စာခံရမည်ဟုလာသည် ဖျားသခင်တခင်ယေရှုခရစ်ရှင်မှာလူတိုင်းမှာလုံးရမလဲဒူးထောင်ရမယ်ခရစ်ဘာသာကိုပဲပြောတာလားမဟုတ်ဘူးเนาะလူတိုင်းလို့ပြောတဲ့ခါမှာဘာသာမရွေးလူမျိုးမရွေးငါရှေ့မှာလူတိုင်းဒူးထောက်ရမယ်လို့ပြောတယ်ဟုတ်ပြီเนาะကဲနောက်တစ်ချက်ဖိလိပ္ပိနှစ်9:7ကောင်းကင်တော်ဝါမြေကြီးတော်ဝါမြေကြီးအောက်၌ရှိသောတော်ဝါဒီဟုသောခတ်သိမ်းသောတော်ဝါတို့သည် ယေရှုဤဘွဲ့နာမတော်ကိုဒူးထောင်၍ယေရှုခရစ်သည်သခင်ဖြစ်တော်မူ၏ဟုမိမိနှုတ်နှင့်ဝန်ခံသဖြင့်ခမည်းတော်ဘုရားသခင်၏ဘုံသရေကိုထင်ရှားစေမည်အကြောင်းတည်းအဲ့ဒီမှာကောင်းကင်သရဝါဆိုတာကောင်းကင်တမန်တွေဖြစ်တယ်ကောင်းကင်တမန်တွေလည်းသခင်ယေရှုခရစ်ကိုဒူးထောင်ဝန်ခံဖို့လိုလားမလိုဘူးလားတနေ့ဝန်ခံရမယ်ညီကြီးတို့ ဝါ ကဘာမှာရှိတဲ့လူတန်းအားလုံးတွေလည်းယေရှုခရစ်ကိုဝန်ခံဖို့လိုလားမလိုဘူးလားလိုတယ်မြေကြီးအောင်နဲ့ရှိတော်တဲ့တော်ကခရစ်တော်ကိုမူဝန်ခံမယ်နဲ့သေပြီးတော့မှဟုတ်ပြီနော်ငရဲသွားနေတယ်မရဏနိုင်ငံသွားနေတယ်လူတွေလည်းဒီနေ့ထားမြောက်လာပြီးတော့မှခရစ်တော်ကိုဝန်ခံလားဝန်ခံမလားဝန်ခံမယ်ဒါပေမဲ့သေပြီးတော့မှဝန်ခံတဲ့သူကဝန်ခံပြီးတာနဲ့ငရဲကိုသွားတော့မှာဒါကြောင့်မို့လူတိုင်းဝန်ခံမှာ
ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုဝန်ခံဖို့အရေးကြီးတယ်။ငါရှေ့မှာလူတိုင်းလို့ပြောတဲ့အခါမှာခမည်းရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ရွေးချယ်မှုနဲ့ဝန်ခံတာရှိတယ်။နော်ဒါမှမဟုတ်ခမည်းရဲ့ကိုယ်ပိုင်ရွေးချယ်မှုမဟုတ်ဘဲနဲ့လူတိုင်းလို့ပြောတဲ့အခါမှာခမည်းဆန္ဒပါပါမပါပါဝန်ခံမလားမဝန်ခံဘူးလား။ဘုရားသခင်ကတနေ့ကျရင်တော့ဆန္ဒပါပါမပါပါလုံးဝဝန်ခံခိုင်းတော့မှာ
Getting a nije, Galapsi. General Adwe, getting a nije, Tumulu nongji. Jesu Christ would lend some of General Yalavi. Have you not? Critogo won can be gong in Tuamala, Critogo woman can bene, Nije Tuamala, Sura, Diniga, General Adwe Banile, Sompiade, ne getting ya, nije pide.
Tekin shukri te kene kama temiya niya. Edi niya turu nao suni hola mubla. Ye shukri go yongji doa re tuga rao reti tugo. Mi yongji re te tuga marana nainga. Edi niya turu ere nao suni. Tuni tube kame yaro chono niga di niga kete ya nije. Ye chije. Kene nao cheka mate te se tongze ni tongze to. Kene se yo achin tu di. Ludo shima. Ngago gong kai. Gongi bona shido, kamido shedwe, to thugo, nagun kami. Achendu di, ludo shema, nagun yen pei. Gongi bona shido, kamido shedwe, to thugo, nagun yen pei. So, gongi yama chanaruga, achendu di, ludo shema, kredo gong kana, gongi mala, mijimala. Mijino? เนี่ยจี้มาเนี่ยเค้าเนี่ยก็ลูกเนี่ยชื่อมางาก็ดูทอบดูมากวนคันเยอะเลยวนคันเลยส่วนเนาะเนี่ยก้องเงินบุมมาเค้าเนี่ยก็งาวนคันมายะชื่อมาเปล่าวนมาคันเยบุโหเจ้าดีเจ้าโหตวยดีตวยงาตั้วดูมากวนคันบลูเมียนมั้ยแหละไม่ติดบุลูดีก็เลยงาอครีนผิดขึ้นน่ะเนี่ยป้องมาเน่รอบจังน่ะจองแล้วตะบั่วบีตะบั่วเฮ้ยเนาะซาบี้ซายูเนี่ยแหละตะบั่วเฮ้ยล่ะกูเนี่ยเตะแล้วตะบั่วบาเนี่ยแหละตะบั่วสรอก บ่อยอะไรจี้มาย่าได้คําอกุมาตั้วกุมขําเลยลุงยากงาบ่รู้เปล่ามาเลยเฮ้ยเนาะสรอกเอลิมิโอจ้องมั้ยเอลิมิโอซวยยิ้มมั้ยส่วนเนาะลูชิมาขะมะกุมะขันมุส่วนขมี้ดอชิมาทุตุกงาเนี่ยเป็นมั้ยชินเนาะจันทนามาทะคินชูเปล่าได้ชินๆเลยอกุลุเตไอ้อย่างกะตะฉิ่งจ่ายินลงวะเปลี่ยนป่อล่ะมั้ยไอ้อย่างโหล่ะมะรู้ล่ะอกุลุเตไอ้อย่างกะเยชูอธิมาปิ่ละมะปิ่ละปิ่ละ นอกจากลูกกันคันนี้กูคันกันเสร็จช่องอจินตุติงากูละกองงาสกากูละกองเสียอีลูกด้าดีมิมิบงมิมิขมีรอีบงสั่นชินดอกองวิตมันดูอีบงกูสองเลี้ยจ้วนละดอกอะคาทูตุกูเสียดอมูละแต่สระ ခမရအခုအချိန်မှာယေရှုကိုဝန်ခံဖို့အတွက်ယေရှုစကားကိုဝန်ခံဖို့အတွက်ရှက်တယ်။ဟုတ်ပြီနော်။သခင်ယေရှုခရစ်သူ့ရဲ့ဘုံခမီးတော်ရဲ့ဘုံကောင်းကြီးတမန်ရဲ့ဘုံနဲ့ကြွလာတဲ့အခါမှာထိုးသူကိုဘာလို့လဲ။ရှက်တော်မူလတဲ့။ဆိုတော့ကျွန်တော်တို့ရဲ့အသက်တာထဲမှာသခင်ယေရှုခရစ်တော်ငါရဲ့အပြစ်အတွေ့တကယ်လုပ်ပြီးသွားပြီဆိုတာကိုသိရှိပြီးတော့မှတကယ်ဖြောင်းမှန်သူတန်ရှင်းသူဖြစ်ပြီး
အသက်ဆုံးဓမ္မစင်ဝင်းနေတကယ်စိတ်ချရကယ်တဲ့ခြင်းဖြစ်တဲ့အဲ့ဒီအရှင်ကတကယ်ငါရဲ့အသက်တာအတွက်ကယ်တင်ပေးတယ်ကယ်တင်ရှင်ဖြစ်တယ်ဟုတ်ပြီနော်ဆိုတော့သိပြီးတော့မှတဲ့လူတို့ရှိမှဒုထောက်ပြီးတော့မှဝန်ခံတဲ့သူကတဲ့တနေ့ငါကိုခံမယ်အဲ့ဒီဒုထောက်ပြီးပြီဆိုရင်တော့အခုဓမ္မတရားဟုတ်တော့ကျွန်တော်တို့မင်းနဲ့ဖန်မှာကျွန်တော်တို့ဆက်သွားမယ်နော်ဆိုတော့ဒီနေ့ညနေ
ကျွန်တော်တင်တဲ့အတိုင်းလုပ်မယ်သွားရအောင်ချစ်တယ်မိတ်ဆွေခင်ဗျာရဲ့အသက်တာကိုသခင်ရှုခရစ်ကချစ်ပြီးတော့မှရွေးနုတ်ခဲ့တင်တယ်ဖခင်သခင်ကခင်ဗျာကိုဒီလိုကဲတင်လိုက်တဲ့နီလန်လေးပြုလုပ်ပေးတယ်ဆိုတာကျမ်းစာထဲမှာတိတိကျကျပြပြသသပြန်သခင်လုပ်ပေးတယ်ဆိုတာကိုကျမ်းစာထဲမှာပွင့်ပွင့်လင်းလင်းကွက်ကွက်ကွင်းကွင်းပြောထားပြီးဖြစ်တယ်ဒီကနေ့ဟာကဲတင်ရနေ့ရဖြစ်ပါတယ
수라고 피아티래. 그냥 룸에 별로 비켜들래. 니 친 별로 배로와 캔들래. 아무도 면 정말 별로 빵은 캔들래 수라고 로가 띠래. 다음에 에리 이자고 강의 외부 어쩌에 매대 사이마고. 대사에 나가러. 대신 슈크리아 게이리 친구 띠비도마 카면 루시마 대게 두타비도마 우군 캔들라 수래 에체가. 대신 슈크리 카면하지마 루 친데 미메 루아데 메이구 금야피야메 앱시 피시야메 에치야 디이체피바레 다자물로 그냥 크리엠 피케라 짜비 니치 캠페라 짜비 쟤나정 엉케라 짜비 벨라베 짜자 카미야의 에세다테마 크리토 나이 득게 펴마친 산신친
တကယ်ရပြီးတော့မှာကောင်းကင်နိုင်ငံဝင်စားဖို့အတွက်နှုတ်ကပတ်တော်ဖြစ်ရှင်းရှင်းလင်းလင်းကိုခင်ဗျားသိပြီးတော့မှာခရစ်တော်ကိုဒူးထောက်ဝန်ခံတဲ့အသက်တာတကယ်တည်တည်ကြကြရှိခဲ့ပြီလားကိုယ့်ကိုပြန်ပြီးတော့မှာစင်စစ်ဖို့အမှန်တမ်းအရေးကြီးပါတယ်ဆိုတော့အဲ့လိုစင်စစ်တဲ့အခါမှာတကယ်တမ်းကျတော့ခရစ်တော်ရဲ့ကယ်တင်ခြင်းကိုခင်ဗျားတကယ်သိကြသိပြီးတော့မှာအခုအချိန်မှာတကယ်ပဲခရစ်တ
ဆိုတာသိရှိပြီးတော့မှဝန်ခံချင်တဲ့သူလူဒီရှေ့မှာဒူးထောက်ဝန်ခံမဲ့သူကိုဘေးကလူကခမည်းဘုမကယ်တဲ့အတွက်ကြောင့်မကြည့်ပါနဲ့ခမည်းဘေးကလူကခမည်းကင်နိုင်တဲ့သူမဟုတ်ဘူးသူကဒူးထောက်မှငါဒူးထောက်မယ်ဆိုရင်တော့ခမည်းရဲ့ဒူးထောက်ခြင်းကမာရင်းပါတယ်ဒါပေမဲ့ခမည်းကိုကယ်တင်တာယေရှုဖြစ်တယ်ဆိုတာသိပြီးတော့မှအဲ့ဒီယေရှုခရစ်တော်ကိုဝန်ခံခြင်းတဲ့သူတွေဒီအရှိမှာကျွန်တော်တို့ဒီညမှာကယ်တင်ရနေ့ရဖြစ်တဲ့အတိုင်းပဲရှေ့ကိုထွက်လာပြီးတော့မှသခင်ယေရှုခရစ်တော်ဝန်ခံကြရအောင်ဝန်ခံပြီးတဲ့သူတွေကယ်တခြင်းစိတ်ချမှုရှိပြီးတဲ့သူတော့မလိုပါဘူးဒါပေမဲ့ဝါတာတာရှိတဲ့သူတွေနှုတ်ကပတ်တော်ကိုမရေရာမသေးချာပဲနဲ့မရှင်းမလင်းတဲ့သူတွေတကယ်ခရစ်တော်ပြန်ဆန်းစစ်တဲ့အခါမှာအဓိကမေးခွန်းကိုဖြေဖို့အတွက်ခရစ်တော်ကိုဝန်ခံဖို့ကြံတဲ့သူတွေဒီနေ့ညမှာရှင်းလင်းတဲ့သူတွေတကယ်လူတွေရှေ့မှာကိုရောကိုဝန်ခံချင်တဲ့သူတွေအခုရှေ့မှာလာပြီးတော့မှကျွန်တော်တို့ခရစ်တော်ကိုအတူတူကဝန်ခံကြရအောင်ဝန်ခံပြီးသားသူတွေတော့မလိုဘူးတကယ်မဝန်ခံရသေးတဲ့သူတွေခမည်းရဲ့အသက်တာထဲမှာအမှုတော်ဘယ်လောက်ပဲကြာကြာကိုရောတောင်းအောင်မကြည့်ဘူးခမည်းရဲ့အသက်တာထဲမှာတကယ်သူ့ကိုဒူးထောက်ခဲ့ပြီးပြီလားဝန်ခံခဲ့ပြီးပြီလားခမည်းနမိတ်လက္ခဏာရလို့ခရစ်တော်ကိုယုံကြည်တယ်ဆိုတာဘုရားသိတယ်ဒါပေမဲ့အဲ့ဒါကယ်တဲ့ချင်းနဲ့မဆိုင်ဘူးအဲ့ဒါကဘုရားရဲ့မြစ်တာကိုခမည်းကောင်းကြီးမင်္ဂလာနမိတ်လက္ခဏာရရှိတာပဲဖြစ်ပါတယ်ဒါပေမဲ့ဒီကနေ့ခမည်းရဲ့အသက်တာထဲမှာကယ်တဲ့ချင်းနဲ့ပတ်သက်ပြီးတော့မှတကယ်ပဲခရစ်တော်ကိုခမည်းဝန်မခံရသေးဘူးဆိုရင်အဓိက main point major ကိုဒီညနေကျွန်တော်တို့အသက်တာထဲမှာလာရောက်ပြီးတော့မှခရစ်တော်ကိုဝန်ခံဖို့အတွက်ဖိတ်ခေါ်ပါတယ်ခင်ဗျာဘေးကလူထားမှာခင်ဗျာမထားပါနဲ့ခင်ဗျာရဲ့အသက်တာထမှာတေချာဆန်းစစ်ပါတေတိချံခရစ်တော်ကိုဝန်ခံဖို့လိုအပ်သေးတယ်ဆိုရင်ယနေ့ကေတင်ရနေ့ရဖြစ်ပါတယ်နှုတ်ကပတ်တော်ကိုကြားတဲ့အခါမှာခင်ဗျာအသက်တာထမှာနှုတ်ကပတ်တော်အလုလုပြီးတန်ရှင်းသောဝိညာဉ်တော်တိုးထီးတဲ့အခါမှာလာပါခိုင်မာသောနှလုံးမရှိပါနဲ့တကယ်ပဲဘုရားသခင်ကဒီနေ့ခင်ဗျာအတွက်ကေတင်ရနေ့ရဖြစ်ပါတယ်ဆိုတာကိုကျွန်တော်တို့အရှိမလာပြီးတော့မှဝန်ခံဖို့လိုအပ်တဲ့သူတွေအရှိကိုထွက်ပြီးတော့မှခရစ်တော်ကိုဝန်ခံဖို့အတွက်အခုအချိန်ပေးပါတယ်ကျွန်တော်တို့တကယ်ပဲသခင်ယေရှုခရစ်ကဖိတ်ခေါ်တဲ့ယေရှုကျွန်ုပ်ခေါ်ပါတယ်ချားသောသူခေါ်တဲ့အခါမှာကျွန်ုပ်ကိုလွန်မသွားဖို့အရေးကြီးပါတယ်အဲတော့တယောက်စီတိုင်းတကယ်ပဲလိုအပ်တဲ့ဒေချာရည်ရတဲ့ကိုရောကိုဝန်ခံဖို့အတွက်ကြံတဲ့သူတွေဆိုရင်ရှေ့မှာလာပြီးတော့မှဝန်ခံဖို့အတွက်ขอพี่บาเน่พญาทခင်ကခမည်းရဲ့ဝန်ခံခြင်းကိုသိမှတ်တယ်တကယ်ပဲခမည်းရဲ့အသက်တာကဒီအရေးကြီးတဲ့အချက်ကိုဘုရားသခင်ကစောင့်မျှော်နေတာကြာပါပြီယေရှုတော်တသက်ကြောင့်ခမည်းလောကကြီးမှာမထွက်သွားတာပဲချီးမွမ်းစရာပါတကယ်အဓိကအချက်ကိုခင်ဗျာမသိဘဲနဲ့ထွက်သွားရင်အချောင်သက်သက်ငရဲကိုသွားဖို့ရှိပါတယ်။ဒါကြောင့်ကိုရောအခုကိုရောနှလုံးသားတိုးထိပြီးတော့မှဝန်ခံဖို့အတွက်ရောက်ရှိလာတဲ့တန်သမီများအတွက်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ယေရှုခေါ်တဲ့အခါမှာဤတန်သမီများလွတ်မသွားဘဲနဲ့ကိုရောရှေ့မှလာပါတယ်။အခုကိုရောကိုဝန်ခံဖို့အတွက်ကြံသေးတဲ့သူများခမည်းရဲ့အသက်တာထမခရစ်တော်ရှေ့မှာတခါမှဒူးမထောက်ဝန်မခံသေးတဲ့သူများအချိန်အနည်းကြည့်ပြီးတော့မှဝန်မခံရဲတာမျိုးတော့မဖြစ်ပါနဲ့ဒီကနေ့ခမည်းရဲ့အချိန်အနည်းကခမည်းကိုငရဲမှကင်မှာမဟုတ်ပါဘူးခမည်းကိုကြည်နေတဲ့လူတွေခမည်းရဲ့ယာဒူးယာကန်ငါကဘာဖြစ်လို့ညာဖြစ်လို့
ဆိုတော့အချက်လေးကိုထားပြီးတော့မှမလာတာမျိုးမဖြစ်ပါနဲ့ခင်ဗျားရဲ့အသက်တာထဲမှာတကယ်ပဲအဲ့ဒီမမာနတွေအဲ့ဒီအသက်တာမျိုးခင်ဗျားကိုခရစ်တော်ကိုဒူးမထောက်လောက်အောင်ကစီးတဲ့မမာနအရာတွေကိုဖယ်ရှားပါ တကယ်လို့ဝန်ခံဖို့အတွက်ကြံသေးတဲ့ဆိုရင်တော့ယနေ့ညနေဝန်ခံဖို့အတွက်ခေါ်ဖိတ်ပါတယ်တကယ်လို့ဝန်ခံဖို့အတွက်ကြံရက်သားနဲ့မှကိုယ့်ရဲ့မမာနကြောင့်ဝန်မခံဘူးဆိုရင်တော့တနေ့ခင်ဗျားခရစ်တော်ကိုပြန်ဝန်ခံမှာဖြစ်ပါတယ်ဒါမဲ့အဲ့ဒီတနေ့ခင်ဗျားပြန်သွားတဲ့အခါမှာဆိုရင်တော့တကယ်ပြင်ဖြူရှိမှာခင်ဗျားဝန်ခံပြီးတော့ထာဝရငရဲ့ကိုပဲသွားဖို့ရှိပါတယ်တရားချစ်တဲ
ကျင့်သူသည်လူတို့ရှိမှာငါ့ကိုဝန်ခံရင်ကောင်းကင်ဘုံမှာခမည်းတော်ရှိမှာခမည်းကိုဝန်ခံမှာဖြစ်ပါတယ်အလကားလို့တာမဟုတ်ဘူးအားအနေနဲ့လောက်တာလည်းမဟုတ်ပါဘူးတကယ်ပဲခမည်းရဲ့အသက်တာကထာဝရနဲ့ပတ်သက်တဲ့လမ်းခွဲအခုရောက်လာပြီဖြစ်ပါတယ်ခရစ်တော်ကိုဒူးထောက်ဝန်ခံပြီးတော့မှကောင်းကင်နိုင်ငံဆိုတဲ့လမ်းခီးကိုခမည်းဆက်တင်ရှောက်တော့မှာဖြစ်ပါတယ် ဒါမှမဟုတ်ခင်မာတို့လုံးသားထားပြီးတော့မှခင်ဗျားဒီလမ်းခွဲမှာကောင်းကင်ကိုသွားတဲ့လမ်းကိုခင်ဗျားမလာတော့ဘဲနဲ့ထာဝရငရဲ့ကိုပဲသွားမဲ့ဆွေလဲတာခင်ဗျားရဲ့ရွေးချယ်မှုဖြစ်ပါတယ်ဒါကြောင့်မလို့ခင်ဗျားရဲ့အသက်တာထဲမှာသခင်ရှုခရစ်မေတ္တာနဲ့ခေါ်နေတဲ့အချိန်မှာလွန်ခဲ့တဲ့နှစ်ပေါင်း2000ကလေးကခေါ်နေပြီဖြစ်ပါတယ်ဒီနေ့ကြားတဲ့နှုတ်ကပတ်တော်ကြောင့်တကယ်ပဲအသက
원칸 비데 두레 라이 수지야 아장 마시바부 카미야 원칸 케 비데 아야가 되게 비야드킨 인시마 뷰 타바레 다자모 고로 아구 아체마 디마 시데 드마 메스웨 두 타오레 두 냐단레 저노노 라이 비로 마 노네 원칸 부 어트웨 페이코 바레 예수 크리스토 비야 고로디 아체노 이 깨텐신네 아신 타킨 핏바이 အကျွန်ုပ်သည်ငရဲသွားထိုက်တော်သူဖြစ်ပါ၏ငရဲမှလွတ်မြောက်အောင်ကြိုးစားအားထုတ်လို့မရပါဘူးကိုရောရဲ့ခြေဆုတော်တည့်တဲ့ကြောင့်ကျွန်ုပ်အပြည့်အတွက်လက်ဝါးကားတိုင်းမှာအသေးခံပြီးအပြည့်ရှိသည်များကိုအသွေးတော်နဲ့ဆီးကြောပြီးခရစ်တော်၌ဖြောင်းမတော်သူတန့်ရှင်းတော်သူ ရွေးနှုတ်တော်သူခရစ်တော်၌တည်စီတော်ကြောင့်ယေရှုတင်ပါ၏ယနေ့မှစ၍ကိုရော့ကိုအကျွန်ုပ်၏ကယ်တင်ရှင်နှင့်အရှင်သခင်အဖြစ်လူတို့ရှေ့မှာကိုရော့ကိုဒုထောက်ဝန်ခံပါ၏ရှေ့စဉ်အသက်တာထဲမှာကိုရော့ရဲ့ဘုန်းတော်အဖို့လုံကောင်းကင်နိုင်ငံအပြန်ခရီးစဉ်မှာ ဘုန်းတော်ထင်ရှားစရာတက်တက်ဖြစ်စီပါမည်အကြောင်းလမ်းပြပို့ဆောင်တော်မူပါသခင်ယေရှုနာမ၌ဆုတောင်းပါ၏အာမင်ကျွန်တော်တို့နေရာကိုပြန်ထိုင်လို့ရပါပြီကျွန်တော်တို့သခင်ယေရှုခရစ်ပေးတဲ့ကယ်တင်ခြင်းကိုသိရှိပြီးတော့မှဝန်ခံပြီးတဲ့အခါမှာကျွန်တဲ့လူလည်းရရှိထားပြီးဖြစ်တဲ့အတွက်ကြောင့်ဝန်ခံပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ တကယ်ကျွန်တော်တို့ရဲ့အသက်တာကတကယ်သန့်ရှင်းခြင်းရှိပြီးတော့မှဖခင်ရဲ့ဘုန်းတော်အတွက်ပဲကျွန်တော်တို့ဆက်လက်ပြီးတော့မှအသက်ရှင်နိုင်ဖို့အတွက်ကယ်တင်ခြင်းရောက်၍သမတရားသိစေခြင်းကအသက်လွတ်ယုံများမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကခရစ်တော်ကလာပါတယ်ခမည်းကယ်တင်ခြင်းတစ်ခုတည်းရပြီးတော့မှအသက်တာထဲမှာလဲလိုက်ထလိုက်အပြည့်နဲ့လုံပန်းနေလိုက်ဖခင်ကိုတောင်းပန်လိုက် ပြန်ပြီးတော့မှအသက်ရှင်လိုက်ဘုရားသခင်အဲ့ဒါအလိုမရှိပါဘူးခမည်းရဲ့အသက်တာထဲမှာလောကကြီးထဲမှာဖခင်သားဖြစ်တဲ့သူမြေကြီးကလောကကိုအောင်တိုက်အောင်မြင်ခြင်းအသက်တာထဲမှာဖခင်သခင်ကအသက်ရှင်စေခြင်းတယ်ဒါကြောင့်လမ်းမင်းညကျရင်ကျွန်တော်တို့သမာတရားကိုသိပြီးတော့မှကျွန်တော်တို့ရဲ့အသက်တာထဲမှာလောကမှာတကယ်လွတ်မြောက်တဲ့အသက်တာအောင်မြင်သောအသက်တာနဲ့အသက်ရှင်နိုင်ဖို့အတွက်ကျွန်တော်တို့နှုတ်ကပတ်
တကယ်လို့ခမရကဲ့တင်ချင်းစိတ်ချမှုမရှိဘူးဆိုရင်တော့မနေ့ပြန်ခမရကြမဲ့နှုတ်ကပတော်ကခမရအတွက်အင်းပဲဘာမှအကျိုးမရှိဘူး။ဘာဖြစ်လဲဆိုတော့အဲ့ဒီနှုတ်ကပတော်ကကဲ့တင်ချင်းစိတ်ချမှုရှိတဲ့သူအတွက်ပဲဆက်လက်အလုပ်လုပ်လို့ရမှာဖြစ်တယ်။ကဲ့တင်ချင်းစိတ်ချမှုမရှိတဲ့သူအတွက်တော့ဘာမှအကျိုးဖြစ်မှာမဟုတ်ဘူး။ခမရအတွက်ဖြစ်ညောင်းတာပဲ။နာပူသွားတာပဲဖြစ်လိမ့်မယ်
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
Hallelujah. Saya tu baju sudah mari, loh. Jadi lo, lo macam ni ada pihak yang Yesus ni kau cium lagi pada, loh. Kerana dua tahun lo, sih kita tu, yang jisai cari ni, mungkin ada orang yang si, pihak yang tahu kau cium juga macam jangan sudah mula buat, loh. Yang si pihak yang kau cium juga sih.